ဘုံလယုံစွန်းတုံးတဲ့ဘုရင်တွေသာမာမိတ်ဖွဲ့တဲ့ထုံတန်းကိုအားကိုးကြပါသည်ဗျာ။ဘုရင်ဖြစ်ပြီးတိုင်းနိုင်ငံလောဘသေးရင်ပျက်စီးတတ်ကြောင်းပါဗျာ။တောင်ငူဟန်သာတွေစစ်ပွဲကြည့်ပြီးဗြေဒရဲနိုင်ငံတွေကြားမှာတောင်ငူဟာဘုံရန်သူဖြစ်လာခဲ့ပါလေ။မင်းညိုလက်ထက်ကအနစ်နဲ့အလားလားစုဆောင်းခဲ့တဲ့တိုင်းပြည်ဗန္ဓာတွေခန်းချောက်လူနီနီဖြစ်သွားသလိုမိမိတဲ့စင်ဟာတာလုံးနဲ့ဟန်သာတွေကိုတိုက်တာဖြစ်တဲ့အတွက်မြို့တော်ပင်စစ်နိုင်စေကမူတောင်ငူရဲ့ရဲမတ်တွေအကြအဆုံးများပြားခဲ့ပါလေ။ဒါကြောင့်တပင်ရွှေတိရတိုင်းပြည်ပြန်လဲဥမော့နိုင်ရေးအတွက်မဖြစ်မနေရုန်းကန်ရမယ့်အခြေအနေကိုစိုက်ရောက်လာခဲ့ပါတယ်။ကေဒုံဒီနန်းတွင်မှစစ်တွင်ဆုံးရှုံးခဲ့ရမှုလက်ကျန်ရဲမတ်အင်အားပြည်တွင်စားနပ်ရိက္ခာဖြစ်တင်းရေးနဲ့ဆန်စပါးထွက်ရှိမှုတို့အတွက်အတွင်းဝင်နေတဲ့ညီလာခံဟာအကြမ်းမလက်ရှိနေပါတယ်။တပင်ရွှေတိရဟန်သာရီပြင်သူရှင်တကာရွက်ပြီးတဲ့ငားနဲ့ပုံငယ်တဲ့ပြင်အခုလိုတိုင်းပြည်အခက်အခဲကအလင်းမြန်နိုးထနိုင်ဖို့ဆိုတာဟာတိုင်းပြည်ဟာအတွေ့အကြုံများတဲ့အထိန်တော်ကြီးတွေရဲ့လှုပ်ဆောင်နိုင်စွမ်းကသာနိုင်ငံရဲ့အနာဂတ်ကိုအဆုံးဖြတ်ပေးတော်မှာဖြစ်ပါတယ်။ရေဒရီနိုင်ငံတွေထဲမှာယခင်ကလေးကအချင်းချင်းရန်ဆောင်တိုက်ခိုက်မှုတွေရှိခဲ့ကြပေမဲ့ယခုလိုကြွကြစပွဲမျိုးဟာအင်းဝါကိုရှမ်းနေသိမ့်ပြီးနောက်ပိုင်းအလက်ဆက်ဆုံးဖြစ်သလိုတောင်ဝင်အားကြီးထွားလာမှာကိုလည်းပတ်ဝန်းကျင်နိုင်ငံတွေစိုးရိမ်လာကြပါတယ်။ဒါကြောင့်အင်းဝဟန်သာဝရီနဲ့ပြည်တို့ဟာသူတို့အရင်ကသဘောတူညီမှုရရှိထားပြီးသားဖြစ်တဲ့စီးရမမိတ်ဖွဲ့စည်းမှုကိုအမြန်သက်သွင်းပြီးတောင်ငူကိုဝိုင်းဝန်းပိတ်ဆို့မှုတွေလှုပ်ဆောင်တော့မှာဖြစ်ပါတယ်။ဒီမမိတ်ဖွဲ့စည်းမှုကိုရှေတန်းကဦးစည်းဦးရဲ့ပြုနေသူကတော့ပြည်ပြင်းပဲဖြစ်ပါတယ်။ပြည်ပြင်းဟာဟန်သာဝရီပြင်သူရှင်တကာရပ်ပြီးနဲ့ရောက်ဖတ်တော်တဲ့ပြင်သူမူလကတွေးထားသလိုတောင်ငူနဲ့ဟန်သာဝရီနှစ်ဖက်လုံးအသေးကြီးနှစ်ရှည်စစ်ဖြစ်ပြီးပြစီသွားကြတာမျိုးမဖြစ်ပဲဟန်သာရီသာဒီကစားဘွက်ကထွက်သားရလူနီနီဖြစ်သွားပါတယ်အကယ်လို့ဟန်သာရီသာကြာရှုံးခဲ့ရင်သူတယောက်တည်းသဘင်ရွှေထီးကိုမနိုင်နိုင်ဘူးဆိုတာအသေးချာသိသွားတဲ့အတွက်ဒီမာမိတ်ဖွဲ့စည်းမှုဟာသူ့အတွက်အသက်ကယ်ဆီးဖြစ်တယ်လို့ခဲတလုံးနဲ့ငှက်နှကောင်ထိမှဖြစ်ပါတယ်ဆိုတော့ဟန်သာရီနန်းတွင်းမှာရောဘလို့အချင်းတွေရှိနေပါသလဲတောင်ကဟန်သာရီစစ်ပွဲမှာဟန်သာရီရဲ့ဂုံသတင်းကြာဆင်းသွားတဲ့အတွက်သူရှင်နာရပိရဲ့ဒေါသဟာအထုထိတ်ကိုရောက်နေပါတယ်။အန်သာရီဘက်ကမျိုးစားများပြားဟာတောင်ငူတက်ကိုအသားတကြီးလက်နက်ချခဲ့တဲ့အတွက်နန်းညီလာကမှမူမတ်တွေရဲ့တခဲနဲ့ထောက်ခံမှုကိုရရှိဖို့သူရှင်နာရပိအပြင်းထန်လိုအပ်နေပါတယ်။ညီလာကအဆုံးပြားဟာနိုင်ငံရဲ့ရှေ့ရေးနဲ့သက်ဆိုင်နေပေမဲ့မူကြီးမယားရရဲ့စကားစစ်ထိုးဘွက်ကတော့အနာဂတ်ထက်ဘသူကြောင့်စစ်ရှုံးရတယ်ဆိုတာကိုသာငြင်းခုန်နေကြပါတယ်။မူလကလေးကစစ်တိုက်ဖို့လိုလားတဲ့စည်ရဲ့အမတ်ရဲ့သဘောကတော့ဟန်သာရီယာတပင်ရွှေထီးရဲ့မထီမဲ့မြင်တုပမှုကိုလက်သင့်ငိမ့်ခံမနေပဲစည်ရဲ့နဲ့တောင်ကိုအမြန်ဆုံးတုံ့ပြန်သွားတဲ့လို့ဆိုရတယ်။အမတ်ကြီးပညာလောနဲ့ပညာကျန်တို့ကတော့မူမတ်ရအတိုင်းပြည့်ရဲ့အခြေအနေမှန်ကိုမြင်အောင်ကြည့်သင့်တယ်လို့ဆိုပါတယ်။တပင်ရွှေထီးဒလဆက်၃ကြိမ်ကျူးကျော်ခဲ့တဲ့အတွက်ဟန်သာရီယာစီးပွားရေးဟာအနာပြန်ကျက်ဖို့အချိန်ယူရမှာဖြစ်တယ်လို့တောင်ကသားတွေလာတိုက်ခဲ့တုန်းကအလွယ်တကူအညံ့ခံခဲ့ကြတယ်မျိုးစားနေစားတွေကိုဥပဒေမြင်နဲ့ဖယ်ရှားပြီးဟန်သာရီရဲ့အခြေခံအုတ်မြစ်တွေကိုခိုင်ခန့်အောင်တည်ဆောက်တဲ့နယ်လို့ဆိုပါတယ်။ဒါကြောင့်ဟန်သာရီဟာတောင်ငူနဲ့စစ်ပွဲကိုမရွေးဘဲချစ်ကြည်ရေးယူတဲ့နယ်လို့ဘရင်ထံတင်ပြကြပါတယ်။ဟန်သာရီဘရင်သူရှင်တော်ကရုပ်ပြီးကအမကြီးပညာတို့ရဲ့အစီအစဉ်ဟာအမြဲတမ်းခံစစ်ကိုပဲအသာပေးနေသလိုစစ်ရေးတင်နာပရိတွေရဲ့အဆိုကလည်းမျိုးချစ်စိတ်သာပြင်းထန်ပြီးရေရှည်စစ်ပွဲအတွက်ရည်ရတဲ့အစီအစဉ်မရှိလို့ယူဆပါတယ်။ဒါကြောင့်သူဟာအမကြီးပညာတို့ရဲ့ချစ်ကြည်ရေးကမ်းလှမ်းမှုကိုခွင့်ပြုပါတာငူကိုအချိန်ဆွဲထားမှဖြစ်ပြီးခြားတစ်ဖက်မှာတိုင်းပြည်စီးပွားရေးဥမော့ဖို့နဲ့စင်အားတိုးချဲ့ဖို့ကိုတိတ်တဆိတ်ဆောင်ရွက်ပြီးတပင်ရွှေထီးကိုငကားမှန်သိအောင်အမောက်ထောင်ပြမယ်လို့ကြိမ်းပါတယ်ဘင်းရတဲဝင်အမိန်ထွက်လာပြီးဖြစ်တဲ့အတွက်ဟန်သာရီတန်မတ်တွေချစ်ကြည်ရေးယူဖို့လက်ဆောင်ပန္နာတွေနဲ့တာငူကရုမီနန်းတော်စီထွက်ခွာဖို့ပြင်ဆင်ကြပါတယ်တန်ခီးစဉ်ကိုခွင့်ပြုပေးလိုက်တဲ့ဆိုပေမဲ့ဘရင်ရွေးချယ်လိုက်တဲ့အမတ်တွေဟာသဘောထားတင်းမာတဲ့စီးရီးအမတ်တွေဖြစ်နေပါတယ်။ဒါကြောင့်အမကြီးပညာလုံးနဲ့ပညာကျန်းတို့ဟာတန်မတ်လဲပေးဖို့ဘရင်စီဥတိုက်လျှောက်ကြပေမဲ့သူရှင်တကာရပ်ပြီးကတော့ဒီတန်ဖွဲ့ရဲ့အဓိကရည်ရွယ်ချက်ဟာတောင်ငူနဲ့ချစ်ကြည်ရဖို့မဟုတ်ပဲအချိန်ဆွဲဖို့တသက်သာဖြစ်တဲ့အတွက်အမကြီးပညာတို့ရဲ့လူစားလဲဖို့အစီအစဉ်ကိုမျက်ကွယ်ပြုနေပါတယ်။အချင်းနေရတိန်းဆောင်မခန္ဓာကိုအမတ်ကြီးတိသွားတဲ့အတွက်တပင်ရွှေတိရဲ့ထိန်းတော်ကြီးတွေဖြစ်တဲ့မင်းရဲ့တင်ကသူနဲ့သရိုးဓမ္မရာဇာတို့စီ
သူတို့တန်မတ်ငယ်တွေကိုမိဖက်တန်တမန်ဖြစ်တခါတည်းလိုက်ပါခွင့်ရဖို့ဘယင်းစီတောင်းဆိုကြပါလဲသူရှင်ငါရပ်ပြီးဟာတူတူနဲ့ပြက်ပြက်ခွင့်ပြုလိုက်တဲ့အတွက်ဒီချစ်ချည်ခီးစဉ်မှာကွယ်ဝတ်ထားတဲ့ရည်ရွယ်ချက်တွေရှိနေတဲ့ဆိုတာကိုအမတ်ကြီးတွေသဘောပေါက်သွားပါတယ်နောက်ပြီးဘယင်းရဲ့တန်မတ်တွေနဲ့အမတ်ကြီးတွေရဲ့တန်မတ်တွေဟာတိုင်းပြည်ရဲ့အကျိုးကိုအတူထမ်းရွက်နေတာဖြစ်တဲ့ပြင်အကယ်၍ဘယင်းတန်မတ်တွေချစ်ချည်ခီးစဉ်မှာအောင်မြင်ခဲ့တော့တန်မတ်ငယ်တွေနဲ့တပင်ရွှေထီးရဲ့အထင်းတော်တွေဘက်ကရအောင်နားဖောက်ဖို့ရည်ရွယ်ပါတယ်အနာရီတို့လိုအပ်တဲ့အချင်းကိုရအောင်ဆွဲပေးဖို့အမတ်ကြီးပညာလို့တို့ကတန်မတ်ငယ်တွေကိုအထူးမှားကြပြီးအရေးကိစ္စပြီးစီးသွားတဲ့အခါဖန်သာရီတန်ဖွဲ့တာငူကေရုမီနန်းတော်စီကိုဘရင်စာဂျွန်လာနဲ့အတူလက်ဆောင်ပန်နာတွေတည်ဆောင်လာခဲ့ကြပါတယ်စာဂျွန်မှာရေးထားတာကရာမညာတိုင်းဟန်သာရီပြည်ကြီးကိုအစိုးရသောပန္ဒိတသူရပဝရဓမ္မရာဇာကြားပါသည်ဇေယဝဒနာတိုင်းကေတုမတိပြည်ကြီးကိုအစိုးရတော်မူသောဘုရင်မင်းတရားရှိသည်ရာမညာတိုင်းနှင့်ဇေယဝဒနာတိုင်းသည်ရှေးဘိုးလောင်းတော်တို့ကစ၍ရေကိုတားသောကွဲပြားခြင်းမရှိတကယ်သို့မိမသိရေမနောက်ဖြစ်ခဲ့သည်အခုညီတော်နောင်တော်တို့လက်ထက်မှာလဲရှင်းဤတိုင်းနှစ်ပြည်တပြည်ရွှေစင်ရွှေသားတပြားတည်းကဲ့သို့ဖြစ်မှတိုင်းသူပြည်သားတို့ချမ်းသာ၍သာသနာတော်လဲထွန်းကားနိုင်ပြီတို့ဖြစ်ညီတော်မင်းတရားရွှေထီးကသမကသမောဒနာတရားနှလုံးတော်၌ထားပြီးမပြားမကွဲရွှေတပြားထဲကဲ့သို့ဖြစ်အောင်ကျင့်တော်မူစေလိုကြောင်းကြားရောက်အပ်ပါသည်ညီတော်မင်းတရားရွှေထီးပဏိဒသူရပဝရသူတမရာဇာသူရှင်တကာရွက်ပြီးလို့ပါရှိပါတယ်ဟန်သာရီကရောက်တဲ့သမတ်တွေကေတုမတိနန်းတော်ကိုရောက်တဲ့အခါနန်းနှစ်ကိုချက်ချင်းခါစားမဝင်ရဘဲသမတ်တွေတဲခိုတဲ့နားနေဆောင်မှာအရင်နေရာချထားပေးပါတယ်ရေကိစ္စတစုံတရာထူးခြားပြီးဆိုတာသိရတဲ့အတွက်တပင်ရွှေတိကြော်ထင်တော်ထာနဲ့ထိတ်တန်းစစ်ဦးစီးတွေဘရင်အိမ်တော်မှာတကားပိတ်အစည်းအဝေးပြုလုပ်ပါတယ်တပင်ရွှေတိရဲ့သဘောကတော့တောင်ကူဟာကျူကျော်စစ်ပွဲကြီးတွေအချိန်ချင်းဆင်နွှဲခဲ့တဲ့အတွက်စာနာရိတ်ခါနဲ့ဒနာအင်အားပြန်လည်ဖြစ်တင်းမှုကိုဦးစားပေးဆောင်ရွက်ဖို့ရာထပါတယ်ဆိုတော့ကြော်ထင်တော်ထာနဲ့စစ်ဦးစီးတွေရဲ့သဘောကရောဘလို့ရှိပါလဲတရားတော်လိုအပ်ဖြင့်မာမိတ်ဖွဲ့တာကိုမကောင်းဘူးလို့ထင်ရန်မရှိကြောင်းပါဗျာတို့ရမှာဘရင်ဆိုသည်မှာမာမိတ်သဘောကိုသာအာကိုပြီးရန်မျိုးမျိုးကင်းအောင်ကွင်းရှောင်နေဖို့မဟုတ်ပါဗျာဘရင်ဖြစ်ရောက်လာကလေးကဘုံလျုံစွန်းကိုစကြဝဠာခန်းတန်အောင်ချက်မဲဆိုတဲ့စိတ်များကိုအမြဲလက်ကင်ထားရပါမယ်ဘုံလျုံစွန်းတုံးတဲ့ဘရင်များသာမာမိတ်ဖွဲ့တဲ့အလီမျိုးကိုအာကိုကြပါသည်ဗျာဘရင်ဆိုတာမေတ္တာတသက်တစ်ဖက်သက်အသုံးမပြုတင်ကြောင်းမှာမေတ္တာကိုအာကိုလွန်အားကြီးရင်ညာကြပြီးရာဇမန်တသက်အသုံးပြုလွင်ရင်နိုင်ငံကမုံပြီးဆုံးရှုံးပျက်စီးတတ်ပါသည်ဗျာရာဇမန်ကိုလက်ရမေတ္တာကိုလက်ဝဲအရေးခါကြည်ကရာဇမာယာနဲ့တင့်တော်အောင်ဆောင်ရွက်တင့်ကြောင်းမှာနေဒီချမ်းများမှာဘရင်ဖြစ်လျက်တိုင်းနိုင်ငံလောဘသိ၍မေတ္တာတွေးအားကြည်ရင်ပျက်စီးတတ်တယ်ယဟန်ဖြစ်လျက်ပျက်စီးလောဘကြည်ရင်ပျက်စီးတတ်တယ်လို့အသေးချာမှားထားပါတယ်ဗျာအရာဌာနအားလျော်စွာအသုံးပြုတင်ပါသည်ဗျာလို့ကျော်ထင်တော်ရတာကရှောက်တင်ပါလေတောင်ဝဲအားသာကြာရှေတန်းစစ်တရဲတွေဖြစ်ပြီးဘဲချင်းနေမှာမဆိုလှင်မြန်စွာစစ်ကစားကရန်သူကိုလက်ဥမှုရယူနိုင်စွမ်းရှိပါတယ်ဟန်သာရီအားသာချက်ကတော့မျိုးရိုးသဖွယ်ဖြစ်တဲ့အမတ်ကြီးပညာလုံးနဲ့ပညာကျန်းဟာဘလို့ထိုးစစ်မျိုးကိုမဆိုတံပြန်စစ်ကစားနိုင်စွမ်းရှိသလိုဟန်သာရီရဲ့စီးပွားရေးဟာလည်းအုံမြင့်ခိုင်မာတဲ့အတွက်စစ်ပွဲကြာလာတာနဲ့အမျှရန်သူကိုတပတ်ချင်းရစ်ခါအဆုံးမှာအကုန်မျိုးမဲ့ဝင်နှကားမျိုးဖြစ်နေပါလေကျော်ထင်တော်ထားရဲ့ရှောက်တင်ချက်ပြီးဘရင်ထိန်တော်တွေကတပင်ရွှေထီးကိုအခုလိုရှောက်တင်ပါလေဟန်သာရီမှာထိန်တော်ကြီးပညာလုံးနဲ့ပညာကျန်းနှစ်ယောက်သာဩဇာအာဏာနဲ့ပညာကုန်ကြီးမားသူများဖြစ်ကြပါသည်ဗျာစစ်မှုရေးရာမှာလည်းသူတို့စီမံကုတ်ကဲသမျှဘရင်ကဆောင်ရွက်ရခြင်းသာဖြစ်ပါတယ်ဒီထိန်တော်နှစ်ဦးကိုဟန်သာရီကဥပဒေမြင့်နဲ့ဖယ်ရှားနိုင်ခဲ့တော့ဒုနီမဟုတ်စေဝမ်းမကြီးကွဲပြားစေခဲ့သောဟန်သာရီယာအခွန်မရှိတဲ့လိတ်လိုဖြစ်တော်ပါလိမ့်မယ်။အဲချိန်မှသာဓာမကျိုးလှမ်းမကျိုးအလွယ်တကူသိမ့်ယူနိုင်ပြီဖြစ်ကြောင်းပါဗျာ။တပင်ရွှေတိရဲ့ဘရင်အိမ်တော်ကစူဝေးပွဲအပြီးဘရင်မိန်တော်နဲ့ဟန်သာရီတန်မတ်တွေကိုကေတုမတိနန်းတော်မှာလက်ခံတွေ့ဆုံကြပါလေ။ဟန်သာရီတန်တွေဟာသူရှင်တကာရပ်ပြည့်ရဲ့စာကျွန်လွာနဲ့အတူလက်ဆောင်ပန်းနာတွေကိုတပင်ရွှေတိစီဆက်တာကြပါလေ။တဏမန်ရေကိစ္စများကောင်းစွာရှောက်တင်ပြီးတဲ့နောက်ဟန်သာရီသမတ်တွေဟာတပင်ရွှေတိကသူတို့ထင်ထားသလိုရိုင်းစမ်းပြီးစိတ်ထင်ရလုံမဲ့ပုံမဟုတ်ပဲ
लोदलो चौदिन लो या नाइन ने लो ठेन जा प्यू ला बारे हनारिया शुएजें यी मंजा फिटे सिबे नेंबू कैसा गाले अलवेरे कु छोमु में तो बहुत शी रागो तरी ठामी ला जा बारे कना उस ये कैसा म्या सुनवे बीरा ने तो बिन्शु ठीका उइरोजी पन्या लो ने पन्या चनु यो चम्मा छंदा जाये ला लो तैं फ्वे को मेरो शी बारे अमाजीरिया तनमांगे रिले शिन भौनो जाओं चन चम्मा मा शी जाओं मा भया उइरोजी न बाहा ज्यादा मेन लठ का लघो ने अमा डेंगे तो अया मा चुन चिन लेमा जाओ मा चनो रो तखें हंधारी शु नैन शिन ले गेजें गे का आगो इन शी टाइम टाइम ये बी या लो जो को यो ची सुहा अन नैन था बा दी फिया लो शौक टिन जा बारे ए नो शु ठीक हंधारी नो शु नैन शिन था आगो राम हो बाबू ठी टांगू बी ले उरो नबा को आगो ले बाबे नबी रि बी मा मई फिर जा भी सू उइरो म्यागो म्याओ साबु अतें शी रो मुरे दुरो डांगु बियंगा अथु तपिं मे म्यान डो मुजांगु हनारु यौडे खा अचांग जा जा बालु मैग मारे हनारु तामा दिले वंदा आया बे ब्यानले शॉट टिन जा बीरे नाओ तमिन श्वेतिया अट्विन सांगु ब्यान ज्वा ग्वा बारे तमिन श्वेतिया दिदि चैंदा हनारु बियं तामा दुइने अमाजी भन्या रो ये तंदमन अंगे रे गु अटु ट्वि सोंग गेदा फिट बारे तोबे मा नाउने म्या मा रो केदुमरी नंद्रे मा क्वे ब्यारे अखिन जिने फिट बो लागे बारे अजांग गा दबिन श्वे थिया दी तनमन अखिन जिन मा जोयो तो फ्वे फिट दे बियन तामा जी रे गु अये रे यु मसत सन नो बे अमाजी भन्या लो ने भन्या चान ये तंदमन अंगे रे गु दा मजाखना शी रो गु अखा जा वन से दलो टांगु ये सी ये दिना पि रे गा ले तंदमन अंगे रे ने यिन यिन नी नी सत सन जा बारे तंदमन अंगे रे नन नो गु अखा जा वन नाइ दबिन श्वे थिया सु रो लट दो रे अम्या ब्या मचा खना ची मे मारे एलो चैंफा म्याजवा तम ngeri गुदा तीदन अपारो खो ट्वेसोंगा सुलत म्याजवा ची मे नेरागु हनारी बियन तमत ड्वी तिशि त्वा जा बारे गे सोये ननाइगन चिची ये मामै फ्वया मा अधिक चोयो फिटे ngारो गुदा अये यु रो मुदाइ दे ठैनोरो ये तंगे तनम ngeri गु अये यु बोया मथाइ अचांग कैसा थुवया शि मे लो टीथा जा बारे अमाजी बण्या ये तम ngeri गा ले टांगू ने हंधावरी ढिलो अटें सौ मखन ने नपी डाउ ये मा चो ये हा मलो नाइन जोन नान यो दा लो नाइन जोन ने लो अटें शी गा तनमन जी रे पो पमा मखन शी जा बारे नाबी दी चिची ये बी पी रो ब्यान वन ना ने दबिन श्वे थी पे दे सुलत ट्वे पिन गारो पिन गा ब्वे दु या दु रे ने ची मे म्याओ सा रो मे सो रे ट्वे ने के दु मरी नान नो मा प्यो प्यो जी चे नट नी जा बारे दबिन श्वे थी या हंधावरी तन फ्वे को अछें टन जाओ केदुमनी नंदो मा नेटाइन जे पीरे नाओ तुशि नगा यपी बियन सी गो म्यासो दो लसन पन्ना रे ने अटू तवन ला दसों ठे पे लाइ बारे दबिन श्वेती ये सालो मा पारा गा जिया वदना टाइम केदुमदी टांगु म्यो जी गो सोया दो नी रो दबिन श्वेती जा या बादी नाओ नोई तवन ला रे बा सी दी टाइम नपी दिबी श्वे ब्या के दो फिसे जिन दी सेम या नी रो ई तन्ना नाइ अमे बिन सी बादी टाइन दु पी दा अम्या छंदा नाइ दादना रो पुन लिन जाओ नी रो ले लु सी बादी दोबजे बावे नाउ नो बी अलो सना टाइम पिवा ले मी हु युए नी रो गा म्यो लिन ले सी बादी केदुमदी टांगु बिन दबिन श्वे थी लु पा सी बारे पी रो ब्यामे हंधारी तान फ्वे को थाई तेन ने लसन सुलत दे ची मिन पी रे नाओ सितु यिन अयौ तकु को दबिन श्वे थी गा शे टो लाइ बारे हंधारी तान फ्वे टांगु गा ठ्व ख्वा गा नी छे योडिया मजी बण्या रो ये तान मत ngे रे को नंदो को सेंट खो लाइ बारे तामा ngरी नंदो को याव दा ने अथु पिसिन था रे श्वे तसपन 2 पॉइंट को लटडो ने काई गा उइरो जी 2 उ लट को दी तसपन 2 पॉइंट टू रो टांगु बियन गा पेतना रो मु लाइ चांग ब्यो जा जा बा उइरो म्या को ले आ को रो मु चांग ले ब्यो जा जा बा लो अमेई शी गा दी जा पिसिन था रे सु लट रे को छी मिन लाइ बारे हनाउरी बियन तामा जी रे दबिन श्वे थी ने ट्वे सोंग ने खा हनारी ने जमा छा था रे ये मत शो छा था ये वो दुनी जा तो छा सी ये कंद छा दी डो टी जा रे अपी मयाशी के जा बाबू दो बे मैं दबिन श्वे थी अम्मा जी बन्यारो ताने ने मचा खना तुई सों ने रहा यके गे रे का ये नी रे ससन ये म्यो शीने था भी दा फिट दे लो यूसा जा बारे ता भी गुलो प्यांगा नी छे माराओं टी जा अखोरो शी रे सुरो तांगु भी ने अम्मा जी बन्यार जानो हा ले वत बो दुनी मुरे लो ने रे लो यूसा जा बारे टांगु केरुमरी नानो का हंधावरी तान फ्वे ठ्वख्वा त्वा जा रे का अब्यान लन हा त्वा खी लु न्याय साइने हन जेडी छु युमी
တိတ်ဆိတ်နေခဲ့ပါတယ်။ဘုရင်သမတ်ကြီးရဟန္တာဝရီကိုပြန်ရောက်တာနဲ့ခတ်ထားတဲ့မျက်နှာထားတွေနဲ့သူရှင်တကာရပ်ပြီးစံနှန်းစီချက်ချင်းခါစားဝင်ကြပါတယ်။သမတ်ကြီးတွေရောက်ပြီးမဆိုင်မတော်ပဲဘုရင်မိတ်နဲ့နန်းဆောင်တက်ချက်ချင်းစုဖွဲ့နေရာယူကြပြီးကိုရနော်တက်ဖွဲ့တွေဘုရင်နန်းဆောင်ဝင်ထွက်ကိုပိတ်ဆို့လိုက်ကြပါတယ်။မကြီးပညာလုံးနဲ့ပညာချင်းဟာတန်ဖွဲ့ပြန်ရောက်တဲ့တရင်ကြကြချင်းနန်းတော်ကိုအခါစားဝင်ကြပေမဲ့နန်းဆောင်တက်ကတော့အဝင်မခံမရှိပါတဲ့အချိန်နေထူးခြားပြီလို့သိတဲ့အတွက်သူတို့လွတ်လိုက်တဲ့တန်အမတ်တွေကိုချစ်ချစ်ခီးစဉ်ကြောင်းစုံစမ်းကြပါတယ်။တောင်ငူပြင်ဟာမိမိတို့ကိုကောင်းကောင်းမွန်မွန်ဆက်ဆံတဲ့အကြောင်းအမတ်ကြီးတွေကိုရင်းရင်းနှီးနှီးဥိတော်လို့ခေါ်ဟာရွှေသစ္စာပတ်နှစ်ပွင့်နဲ့တူစုတော်လက်တော်တွေအများကြီးချီးမြှင့်တဲ့အကြောင်းဝမ်းသာအားရရှောက်တင်နေကြပါမယ်။သူတို့အကြီးကျယ်မှားသွားပြီဆိုတာကိုအမတ်ကြီးတွေချက်ချင်းသဘောပေါက်သွားကြပါတယ်။ခီးကရောက်ချင်းသူလွတ်လိုက်တဲ့တန်ဖွဲ့နန်းတော်ကိုချက်ချင်းခါစားဝင်တာဟာချစ်ချစ်ရေကိုတောင်ငူဘက်ကလက်မခံဘူးလို့အထင်ရှိပေမဲ့တမကြီးတွေလျှောက်တင်တဲ့ဇကားကြောင့်သူရှင်ကရပ်ပြီးစွန့်အာသွားပါတယ်တမကြီးတွေလျှောက်တင်တာကတောင်ငူပြည်တပင်ရွှေထီးဟာတန်တမန်အရေးအရာကိုကောင်းစွာနားလည်ရမရှိကျွန်တော်မျိုးတို့တန်ကြီးတန်တမန်ကြီးများကိုလေးလေးစားစားအထူးပြုရမှာကိုအလေးမပြုဘဲအထိုင်းတော်ဗညာလုံးနဲ့ဗညာချင်းတို့တန်ဖက်လွတ်တဲ့တန်ငယ်တန်တမန်တွေကိုသာလေးလေးစားစားပြုတယ်ကျွန်တော်မျိုးတို့ကိုသတိမေ့လျော့တို့လိုပြုပြီးတဏ္ဍမငယ်တွေကိုမကြခဏအပါတော်ခေါ်ပြီးရင်းရင်းနှီးနှီးပြောဆိုဆက်ဆံကစုတော်လက်တော်တွေချီးမြှင့်တယ်။နောက်ပြီးထိန်တော်ကြီးနှုတ်ကိုဦတော်ဆိုတဲ့ဝေါ်ဟာရနဲ့တင်းတနီခေါ်ဝေါ်တုံးဆွဲတယ်လို့ပြန်ကန်နှီးမှလည်းတန်ငယ်တွေကိုအပါတော်ခေါ်ကရွှေသစ္စာပန်းနှစ်ပွင့်ပေးပြီးအချင်းချက်လောက်ဟန်တူတယ်လို့ရှောက်တင်ကြပါတယ်။သူရှင်တကာရုပ်ပြရားဒီကိစ္စရိုးစင်းတဲ့အချင်းရာမဟုတ်ကြောင်းချက်ချင်းသဘောပေါက်လိုက်ပါတယ်။အဲတော့သူယုံကြည်ရတဲ့လူယုံတော်တက်မှုတွေကိုအမတ်ကြီးပညာတို့ကိုစောင့်ကြည့်ဖို့အမိန်ပေးပြီးဟန်သာရီနန်းတော်ရဲ့လုံခြုံရေးကိုတိုးမြင့်ချထားပါတယ်။နောက်ပြီးဒီချစ်ကြီးရဲ့အဓိကရည်ရွယ်ချက်ကိုချက်ချင်းအသက်သွင်းဖို့တစ်ချက်လို့အမိန်ချပါတယ်။စစ်တွင်ပြည့်ရင်းသွားတဲ့မျိုးသားတွေရဲ့တစ္ဆာခံမှုကိုပြက်ပြက်သားသားစီရင်ကတောင်ငူကိုစစ်ကြည့်ဖို့ရမတ်စုဆောင်းတာတွေအပြင်းထန်လှုံ့ဆော်စေပါတယ်။ဒါပေမဲ့ဒီလိုစင်အားတိုးချဲ့တာဟာဟန်သာရီနဲ့တောင်ငူချစ်ကြီးရဲ့ခေါင်းစဉ်အောက်ကတမ်းပြပြန်လဲတိဆောက်ရေးဆိုတဲ့အခန်းကဏ္ဍဖြစ်တာတပင်ရွှေထီးတို့ကိုသိမြင်စေမှာဖြစ်ပါလေ။ဗညာလုံးနဲ့ဗညာချက်ဟာသူ့ကိုငယ်စဉ်ကတည်းကဆောင်းမကြည့်ရှုလာတဲ့ထိန်တော်ကြီးတွေဖြစ်တဲ့ပြင်ဘရင်ဖြစ်လာတဲ့အခါမှာလဲနိုင်ငံအရေးကိစ္စတွေမှာယုံကြည်အားထားရတဲ့အမတ်ကြီးတွေဖြစ်တယ်။ငါကိုသစ္စာဖောက်မှာမဟုတ်ဒီကြားတပင်ရွှေထီးငါတို့ကိုသွေးကွဲအောင်တမင်လှုပ်လိုက်တာပဲဖြစ်မယ်လို့သူရှင်ကရုပ်ပြီးတဖြည်းဖြည်းချင်းသဘောပေါက်လာပါတယ်။တောင်ကိုပြင်းတပင်ရွှေထီးပြစ်လိုက်တဲ့လန့်ချက်ဟာဟန်သာဝရီကိုဖောက်မဝင်နိုင်ပေမဲ့သိငရတဲ့ချစ်ရတစ်ခုကိုတော့တန်းပြီးရဲ့မြို့ရိုးတစ်ဖွဲ့အမှတ်ကြီးတွေပေါ်အရာထင်သွားပါလေ။အကြောင်းကတော့ဗညာလုံးနဲ့ဗညာချက်ဟာတပင်ရွှေထီးလာတိုက်တဲ့အခါတိုင်းဘာကြောင့်ခန့်စင်းတဲ့ကြီးတိုက်နေခဲ့တာလဲ။အသာစီရထားတဲ့ချင်းနှင်းမျိုးတွေမှာတောင်ရန်သူကိုအမြင့်ကမဖြစ်ဘဲဘာလို့ခိုင်းတဲ့တင်နေတာလဲ။ဒါမှမဟုတ်ရွှေမော်တော်ဖျားမာကလေးကတပင်ရွှေထီးကိုအသေးမသက်ပဲတမင်လွတ်ပေးခဲ့တာလားစရဲမေကွန်းတွေဟာသူရှင်ကရုပ်ပြီးခေါင်းထဲမှာအမြဲရှိနေသလိုအဖြေကလည်းတခုတည်းကိုပဲညှို့ပြနေပါတယ်ဒီလိုချစ်ရဖြစ်နေတဲ့မြို့နိုင်ငံကိုဟန်သာရီနန်းတွင်မှာပြန်လဲဖာထေးသူတွေရှိသလိုအခုလိုနှစ်နိုင်ငံစီရေးကာလမှာတောင်စင်ပြိုင်မူးမတ်တွေကတော့ဒီလိုအကြောင်းကြီးကိုသူတို့ပထမဆုံးရှာဖွေတွေ့ရှိကြတာဖြစ်ပြီးမြို့ရိုးကိုအခြေကတူးဖြူကအစ်စ်ကပြန်တိဆောက်တဲ့နယ်လို့ဘရင်စီလျှောက်တင်ကြပါတယ်ဆိုတော့အမကြီးပညာလုံးနဲ့ပညာချမ်းဘာလုပ်နေပါသလဲသူရှင်ကရပ်ပြီဆိုတာအမကြီးတွေငယ်စဉ်ကတည်းကစောင့်ရှောက်လာတဲ့ဘရင်ဖြစ်တဲ့အတွက်သူတို့ရဲ့သစ္စာရှိမှုကိုတန်တရားဝင်စရာအကြောင်းမရှိလို့ယုံကြည်ကြပါတယ်ဒါပေမဲ့နန်းတော်မငကိုကတည်းကအမကြီးပညာတို့ဩဇာလွှမ်းမိုးမှုကိုမကျေနပ်တဲ့အမတ်တွေဟာဘရင်စီဇက်တိုက်အခစားဝင်နေတဲ့အတွက်သူရှင်ကရပ်ပြီစီနားချဖို့ကြိုးစားကြပေမဲ့နန်းဆောင်တဲ့တားဆီးခြင်းသာခံရပြီးအခွင့်မသာခဲ့ကြပါဘူးနောက်ပိုင်းနန်းညီလာကမှဘင်းနဲ့တွေ့ခွင့်ရကြပေမဲ့သူရှင်ကရပ်ပြီးဟာမျက်နှာမသာရသလိုနှုတ်ထွက်ပြန်တမ်းများကလည်းရက်ဆက်ပြတ်သားနေပါတယ်။အန္တရာယ်နန်းတွင်မှအစီးပြေနေပြီဆိုတာကိုတောင်ငူတရှူတွေထောက်လန်းရရှိသွားတဲ့အတွက်ကေဒူမီနန်းတော်စီချက်ချင်းသတင်းပို့ကြပါလေ။သတင်းအားတိကျခိုင်မာတဲ့အတွက်တပင်ရှူတီကြောထင်တော်ရထာနဲ့တူလူယုံတော်စစ်ကဲကြီးတွေလှစ်ဝက်အစီအစဉ်တစ်ခုကိုဘရင်အိမ်တော်မှာရေးဆွဲကြပါလေ။နေရင်းချင်းလက်မယုံစစ်တရဲတွေရွေးချယ်တယ်လို့ရခင်စစ်ပွဲတွေမှာလက်စွမ်းပြခဲ့ကြတဲ့တပ်မှုနှစ်ဦးကိုတိကျစင့်ခေါ်စေပါလေ။ရေကိစ္စအလုံးပြီးစီးသွားပြီးတဲ့နောက်တ
Tangugerumi Nandoga, Tandaman Pue, Handauri Nandosi, the Yu Tokwa, Wajavare. Tangudan Wago, a man Uga, Uzibi, Nabasa de Atosan Upa, Mare. Tangudan Wago de Chachime Suyem, Lassampana, Amyabia, Pau Nedwe, Manaimane Shihan to the lame. A man Ute sound lare, Sergeant Law, Yunjiraguro, Luia Miamiane, Lassampana Rirok Bobi, Sound Shout Tarago, Mindria Mapipale. ရဲ့ရင်တော်ကစုဝေးပွဲပြီးရွေးချယ်လိုက်တဲ့စစ်တရေတွေဟန်သာရီနယ်ဇက်ကိုဖျက်ချော်လာပါပြီအမနာဦးခေါင်းဆောင်နဲ့စစ်တရေ30နှစ်ယောက်ပါတန်ဦးတန်ဖွဲ့ဟန်သာရီနယ်ဇက်ကြီးရွာတွေကိုရောက်လာကြတဲ့အခါအရုတ်တန်ဖွဲ့ကနေတော့ပြင်းနေတဲ့ဟန်သာရီနန်းတော်ကိုတောင်းမှဖြစ်တယ်ငါတို့ကိုကောင်းကောင်းတက်ခင်းအခန့်ကြစေလို့ဆိုကရွာသားတွေပေါ်ပြင်းပြင်းထန်ထန်ဆက်ဆံကြပါတယ်ကြည်လကဟန
ကိုတန်တန်မမအမြန်ခီးဆက်ကြတာမျိုးဖြစ်ပေမဲ့ဒီတောင်ကိုဖွဲ့ကတော့ရုပ်ရည်ခတ်ထန်တဲ့သူတွေကြီးပါတယ်လို့တေးရွာဝင်တေးရွာထွက်တဲ့ဘုံဓမြတွေလို့ရန်ဆောင်ဆက်ဆံနေပါတယ်။တန်သာရီသားတွေလည်းတေးရွာပြီးတေးရွာငိမ့်ခန့်ကြပေမဲ့တုံးရွာမြောက်ရောက်တဲ့အခါမှာတော့ငိမ့်မခန့်ကြတော့ပဲ။နင်တို့လည်းတောင်ကိုပြင်းကြောင်ငါတို့လည်းဟန်သာရီပြင်းကြောင်ကျွန်းကျွန်းချင်းအတူတူဒင်းတို့က
Sawang ni kan, kongkang kejar ni, yadari alung wancha leka. Yang boleh barbian, jarbian, si jab me. Change jalan ni emnya tangudari. Tanya deje miala barai. Tuh me dulu gongsau ni emma ye cepia muguda saun ni ka, piti kancan ni barai. Ni bawang jaga yadari alung yola jaleka. Pida buba saun dua bi pide dua. Tangu emma tu ye tapua gu, lewa cepia lai barai. แต่พอเรื่องยุติอ่ะโอ้เหงื่อยุจับีกระสิงเกลียนเนี่ยปลาอะไรเป็นสิ่งที่พิจารณาต่างหูบ้างก็ทบพิจารณาเลยแต่เช่นเราอย่างสาวใต้คันนี้ต่างหูด่าเรื่องดีกว่ามาในยาอะไรเด็ดด้วยยาด่าเรื่องวันตาอายาโอ้เหงื่อจุยจ่อจับมาเลยทบพิจารณาต่างหูด่าเรื่องทบบุกุสิ่งที่เรียกว่าเป็นสิ่งที่ทำให้ลักษณะนั้นดูยุ่งจี้ยาวจะคู่กูตัวสีตัวมาเลยแต่เอเบียนเนี่ยแต่สายเนี่ยเป็นสิ่งที่พิจารณาด้วยยาด่าเรื่องมันเนี่ยพิจารณาหันด่ารีนั่นดอ
ော်မောက်ရောက်လာကဘရင်ကိုယ်တိုင်ဒီယွန်းကြည်တတ်ကိုတေချာဖွင့်ကြည့်ပါတယ်။အဲ့နောက်မဆိုင်မတော်ပဲဗညာလုံးနဲ့ဗညာချန်းကိုဂုချက်ချင်းဖမ်းခေါ်ကြစေလို့နတ်ဆောင်တတ်ကိုဒေါသရကြီးအမိန်ပေးပါတယ်။ဆိုတော့ယွန်းကြည်တတ်ထဲမှာဘာပါပါသလဲ။ဦးကြီးတော်များထံသို့ကြားစာတူတော်တောင်းဦးပြင်ကြားပါသည်ဦးကြီးတော်ကြီးများ။ဦးကြီးတော်ထံကရှောက်တင်လိုက်သည့်စာအတိုင်းဟန်သာဝရီကိုအလိုပြည့်ခဲ့ပါလျင်ဦးကြီးတော်ဗညာလုံးကိုဟန်သာဝရီမျိုးစားဦးတော်ဗညာချန်းကိုမုဒ္ဓမမျိုးစားခန့်ကလေးလေးစားစားတူကောင်းပြုပါမည်သူတော်ဤကျန်တော်များအလွယ်တကူအောင်မြင်စေရန်ရှောက်တင်လိုက်သည့်စာအတိုင်းဖြောင်းဖြောင်းမှန်မှန်အမှုတော်ထမ်းကြလိမ့်မည်ဟုယုံကြည်တော်မူပါသည်တောင်းဦးပြင်တပင်ရွှေထီးလိုပါရှိပါသည်တိရှင်နာရပီဟာနန်းကြီးလာကံကိုမူမတ်တဲ့ရုတ်တရက်ဆင့်ခေါ်ကချက်ချင်းနန်းဆောင်တက်နဲ့ဝိုင်းလိုက်ပါတယ်ညီလာကံကိုအမကြီးဗညာလုံးနဲ့ဗညာချန်းရောက်လာတဲ့အခါတိရှင်နာရပီကတန်လျက်ကိုကင်ပြီးငါကတော့ထိန်တော်ကြီးများရဲ့လိုအထုမြောက်စားပြီးတိုင်းရေးပြည်လုံးစုံကိုလွှဲပုံတော်မူခဲ့တယ်။ခုတော့ကြည်စားငါမျက်နှာကိုမထောက်တန်ကိုပြင်းတပင်ရွှေထီးရဲ့ကျွန်တော်မျိုးခံနေကြတယ်။ငါနိုင်ငံမှာနေငါဧကစားပြီးတပင်ရွှေထီးရဲ့တရှုလုံနေကြတယ်ပေါ့။တို့ကတော့မိုက်တွင်းတဲ့ထိန်တော်ကြီးများကိုဘလို့စီရင်တင့်နေဆိုတာရှောက်တင်ကြစမ်းလို့အမိန်ရှိပါတယ်။ဘရင်ရဲ့အမျက်ကပြင်းထန်နေကြောင်းသိတဲ့အတွက်ဘယ်အမတ်ကမှပြန်မလျှောက်ဝင်းကြပဲငြိမ်နေပါတယ်။ထိန်တော်ကြီးနှစ်ပါးကလက်အုပ်ချပြီးကျန်လွယ်တော်မူပါနဲ့ဖေ။ကျွန်တော်မျိုးများသည်ဘယ်သောအခါမှမောက်မောက်မှားမှမကြံစည်ရုံမှန်ပါれ။အယုံကြည်တော်မူလျင်ရွှေမော်တော်ဖေမှာတစ္ဆာရည်တိုက်တော်မူပါ။စင်စားစင်ကြည်တော်မူစေလိုကြောင်းပါဖေ။တောင်ကူပြင်တွင်ရွှေထီးရာရာဇပရိရဲ့အလွန်ကြွယ်ပြီးမာယာလှည့်ပြအလွန်များပါれ။ရာဇမာယာနဲ့ကိန်းစင်ပြီးရွှေနန်းရှင်ဖေနဲ့ကျွန်တော်များကိုတိုက်ခိုက်တော်ပရိရဲ့ဖြစ်ပါသည်ဖေ။တတိထားတော်မူပါဖေ။ကျွန်လွယ်တော်မူပါလျင်ဟန်တော်ရီပြည်ကြီးပျက်စီးဖို့ကြုံရပါလိမ့်မယ်ဖေ။ရာဇဝတ်ကောင်ဆိုတာမှန်ရာကိုဘယ်ခါမှထုတ်ဖို့ပြောလို့မရှိဘူး။ဒူတော်တပင်ရွှေထီးကဥယျာတော်ကြီးများကိုရွှေသစ္စာဖက်နှစ်ပွင့်ပေးသနာတော်မူလိုက်တယ်။ဟုတ်လား။ရွှေသစ္စာဖက်နှစ်ပွင့်ပေးတဲ့အလို့ဟာတစ္ဆာရည်တိုက်တာနဲ့အတူတူပဲ
ဘလို့ရှောက်တင်ကြမတော့သတိထားတော့မူပါဗျာကျွန်တော်မျိုးများကိုတတ်လို့လျင်တတ်ပါကျွန်တော်မျိုးတို့တည်ခြင်းဟာအရေးမကြီးကြောင်းပါဗျာတို့ပေမဲ့တိုင်းနိုင်ငံကြီးပျက်စီးမဲ့အရေးကိုသာမျော်တွေးစိုးရင်မိပါသည်ဗျာအမျက်လွတ်မှုတဲ့အခါမှန်ရာကိုမသိနိုင်ကြောင်းပါအလင်းတစောပြုတ်လျင်မှားယွင်းတတ်ပါသည်ဗျာဒီဆလဟာတပင်ရွှေတိဟန်တော်ရီပြည်ကြီးကိုပျက်စီးဖို့ပြည့်ရဲ့အမှန်ဖြစ်ကြောင်းပါခုနှစ်ရက်မြားစဉ်းစားဆင်ခြင်တော်မူပါဗျာခုနှစ်ရက်ကြော်လို့မှအထင်တော်မလွဲပြောင်းခဲ့ရင်အရှင်စိတ်တော်အတိုင်းတတ်တော်မူပါဗျာစင်ကောင်ကြီးတွေးဖို့ပဲစင်ချီရဘယ်မှာရှာဖို့လိုအောင်မလဲဒိန်တော်ကြီးနှစ်ယောက်မရှိရနဲ့ပဲငါနိုင်ငံတော်ကြီးပျက်စီးရတော့မှာတဲ့လားဒီတက်နဲ့ဟန်တော်ရီမျိုးသားကြီးမုဒ္ဒမမျိုးသားကြီးဖြစ်ခွင့်ငါမပေးနိုင်ဘူးနောက်ဘွားရောက်မှမျိုးသားကြီးလောက်ကြပြီတော့ဒိန်တော်ကြီးများကိုသွားမြဲလမ်းတိုင်းသွားစီလို့အမိန့်ချကညီလာခံသပင်ကထသွားပါလေလမ်းစားတော်အပြင်အမေရချက်ချင်းပဲအမတ်ကြီးပညာလုံးနဲ့ပညာချမ်းကိုနိုင်ညီလာခံကဆွဲခေါ်ကတုတ်တန်တင်းချမ်းကိုခေါ်ဆောင်လာကြပါလေနောက်ဆုံးအနာပုဂ္ဂတကကုမြခာနီချိန်အမတ်ကြီးတွေဟာသူရှင်တကာရွက်ပြီးရှိတဲ့နန်းတော်ကိုအယူသည်ပေးကဖျားကိုကြီးမှန်းပြီးဝိပြုကြပါလေအဲ့နောက်ဟန်သာရီရဲ့နေဝင်းကြီးပျောက်ကွယ်သွားကအလင်းနဲ့တဲ့နေ့ရက်တီရောက်လာခဲ့ပါလေမကြီးပညာလုံးနဲ့ပညာချမ်းတို့ဟာဘရင်ထိန်တော်ကြီးတွေဖြစ်ကြတဲ့ပြင်တိုင်းသူပြည်သားတွေချစ်ခင်ကြတဲ့လူလူကောင်းဆောင်တွေဖြစ်ကြပါတယ်။ယူဇာနေဇာတွေပေါ်မေတ္တာနဲ့ဆက်ဆံသလိုဟန်သာရီပြင်တက်တော်မှာလည်းတမှုတွေအများဆုံးထောက်ခံမှုကိုရရှိထားခဲ့ပါတယ်။မကြီးတွေမတရားဆွဆွဲခံရတဲ့ပြင်ဘရင်ကစုံစမ်းစစ်ဆေးခြင်းမပြုဘဲချက်ချင်းကွပ်မြလိုက်တဲ့အတွက်ဟန်သာရီတပြည်လုံးတုံခါသွားသလိုတိုင်းပြည်ရဲ့အောက်ခြေအုံမြစ်တွေမြေပေါ်တက်လေသန်နားဆွန့်လာစေပါတယ်။ရှင်နာရှာတပင်ရွှေတိရဲ့ထောင်ချောက်ကိုစဉ်စားဆင်ခြင်နိုင်စွမ်းမရှိသလိုသူနာကတ်နေတဲ့အထက်ဖအောက်ဖိအမတ်တွေရဲ့စကားကူသာနာဝင်နေတဲ့အတွက်ဒိန်တော်ကြီးနှစ်ဦးရဲ့ဘတ်တော်သားအမတ်တွေလျှော့ဝဆူဝေးကြပြီးသွေးသစ်လောင်းဖို့ပြင်ဆင်ကြပါတယ်သူတို့ပိုင်စားတဲ့မြို့ရွာတွေကကပိုက်ဆောင်တပ်ဖွဲ့တွေချက်ချင်းတိတ်ဆိတ်ဆင့်ခေါ်ကာအခွင့်အသင့်နာနဲ့သူရှင်တကာရပ်ပိကိုလှုပ်ကြံတော့မှာဖြစ်ပါတယ်ဆူရဟန်သာရီကိုခဏထားပြီးတောင်ငူဘက်ကိုတွားရအောင်ဗျာအန္တရာဂုတ်လွတ်လိုက်တဲ့တောင်ကူတန်ဖွဲ့ကေတုမတိနန်းတော်ကိုပြန်ရောက်ပြီးမဆိုင်မတော်ပဲအမတ်ကြီးပညာတို့ကိုမျက်ခံရတဲ့အတွက်ဒဗင်ရှိတိယမူလအစီအစဉ်တိုင်းနန်းညီလာခံဆင့်ခေါ်ကငါတို့ဒီစစ်ပွဲတွေအချိန်တော်ကြာပြင်ဆင်ခဲ့တယ်ဒီနေ့အချိန်အခါကြာရောက်လာခဲ့ပြီငါမိန့်ချတဲ့အတိုင်းစစ်တရေတွေဆင့်ခေါ်ကတက်တွေစုဖွဲ့ကြစည်းလို့အမိန့်ပေးပါလေဒဗင်ရှိတိယအမိန့်အရတူရင်ရာဇာတူရင်ဗလတူရင်ကသူတူရင်ယောဓာတို့ဟာမြင့်တက်ကိုဥစည်းတဲ့တက်မှုတွေဖြစ်ပြီးရှိရန်စဦးစီးချုပ်ကြော်တင်တော်သားရဲ့အမိန့်ကိုနာခံရမှာဖြစ်ပါတယ်။ပေါလောင်မြက်ကစုံစင်းလာမဲ့တာငူရစ်တက်ကိုတော့ဗရကျော်သူကဥဆောင်မှာဖြစ်ပြီးတိုက်လေတွေနဲ့အတူရိတ်ခါတင်လေအများပြပါဝင်ပါတယ်။ရှိပြတဖို့ရဲ့နောက်မှာပင်မတက်ချီတက်မှာဖြစ်ပြီးတပင်ရွှေတိကိုတိုင်ဥဆောင်မှာဖြစ်ပါတယ်။တာငူရဲ့စင်ရားကိုကြည့်မယ်ဆိုရင်ကုန်းတက်မှာတိုက်စင်120စင်မြင့်800နဲ့စစ်တရေ9000တိုက်ပွဲဝင်မှာဖြစ်ပြီးရစ်တက်မှာတိုက်လေ200စစ်တရေ1000နဲ့ရိတ်ခါတင်လေတွေပါဝင်ပါတယ်။ဟန်သာရီကိုကျူးကျော်ဖို့တောင်ကိုတက်တွေစစ်ချီလာပြီးဖြစ်တဲ့အတွက်သူရှင်တကာရပ်ပြီးအရေးပေါ်ညီလာခံတစ်ခုနန်းတွင်းမှာကျင်းပပါတယ်။ရခင်ထိုးစစ်တွေတက်များပြားတဲ့စင်အားနဲ့တောင်ကိုတက်တွေချစ်တက်လာမှဖြစ်တဲ့ပြင်ခါတိုင်းညီလာခံမှာခေါင်းအေးနဲ့ view ခင်းပေးတဲ့အမတ်ကြီးပညာလုံးနဲ့ပညာချမ်းအားလည်းသူ့တက်လို့တည်ခဲ့ပါပြီ။မကြီးရေရှိစကပမာမကန့်ရှိကြတဲ့အလိုတော်ကြီးမူမတ်တွေဟာဒီစစ်ပွဲမှာသူတို့ကောင်းကောင်းကြီးလက်စွမ်းပြနိုင်တယ်လို့အထင်ရှိတဲ့အတွက်ဘီအန်စီတုထံကလူရဲ့ရှောက်တင်ကြပါတယ်။တို့မှာရှောက်တင်လာတဲ့အမတ်တွေမှာနှစ်ဖက်ကွဲနေပါတယ်ပထမဖွဲ့ကတော့မိမိတို့ဟန်သာရီယာတောင်တင်းခိုင်မာတဲ့မြို့နိုင်ရန်ကြီးတွေရှိတဲ့ပြင်ရေတော်အပြင်လည်းတောင်ကိုတက်ထွက်အများကြီးတာပါတယ်နောက်ပြီးတောင်ကိုသားတွေရဲ့ထိုးစစ်ကိုခုခံလာတာဟာအချိန်ချင်းရှိခဲ့ပြီးဖြစ်တဲ့အတွက်ဒီစစ်ပွဲမှာသာသူတို့ဥဆောင်ခွင့်ရရင်အေးအေးဆေးဆေးနဲ့ပြည်ကြီးသွားမှာဖြစ်တယ်လို့ရှောက်တင်ပါတယ်ဒုတိယဖွဲ့ကတော့မြို့ကျိုးနဲ့စင်အားဟာဘာမှစာမဖွဲ့လောက်ဒီစစ်တပ်ကိုဦးစီးနိုင်တဲ့စစ်ကောင်းဆောင်သာအရေးကြီးတယ်လို့ဆိုပါတယ်အရင်စပေါ်ရီမှာကောင်းကောင်းခုခံနိုင်ခဲ့တာဟာအမတ်ကြီးပညာတို့ကြောင့်သာဖြစ်ပြီးအမတ်ကြီးတွေလည်းလွန်ခဲ့ပြီးဖြစ်တဲ့အတွက်စစ်တိုက်တဲ့နီလန်းဟာရွေးချယ်ဖို့မသင့်တောင်ငူနဲ့ချစ်ချည်ယူသင့်တယ်လို့ဆိုကြပါတယ်ဒီလိုငင်းခုံဖြစ်နေတဲ့နန်းညီလာခံမှာစိတ်စိတ်နေတဲ့တတရတစ်ဖွဲ့ရှိနေပါတယ်ထိုသူတွေကတော့ရခင်အမတ်ကြီးပညာတို့နောက်ခါစားသူတွေဖြစ်ပြီးသူရှင်တကာရပ်ပြီးပေါ်မကျင်နှံ့မှုတွေများကြပေမဲ့ဒီရေးမှာတော့အတွင်းရေးတဲ့အပြင်ရေးကအရေးကြီးလာပြီဆိုတော့ကိုကောင်းကောင်းသဘောပေါက်သူတွေဖြစ်ကြပါတယ်ဒါကြောင့်ဒီပါရန်ဖြစ်တဲ့တောင်ငူကိုသူရှိတာရက်ပြီးဘလို့ရအောင်ဖြည့်ရှင်းမလဲဆိုတာကသာသူတို့ရဲ့တစ္ဆာခံမှုကိုဆက်လက်တရှိစေမှာဖြစ်ပါတယ်။အကယ်၍ဘီရင်ကသာသူတို့ကိုတာဝန်ပေးရမယ်ဆိုရင်ရေကုန်ရေကအသက်ပေးကာကွယ်သွားမယ်လို့ဆုံးဖြတ်ထားပါတယ်။ဆိုတော့သူရှိတာရက်ပြီးဘလို့ဆုံးဖြတ်မှာပါလဲ
တပင်ရှူတီကားရဲ့ဇက်မှာသူလုံလုံလည်အကြီးဝင်သွားကြတဲ့အတွက်နိုင်ငံရဲ့ထိန်းတော်ကြီးတွေဆုံးရှုံးသွားတာကိုအကြီးအကျယ်နှောင်တရနေပါတယ်ဒါပေမဲ့လွန်ကပ်ပြီဖြစ်တဲ့အတွက်ဒီရက်မှာသူဆုံးဖြတ်ချက်ကသာမှားယွင်းခဲ့ရင်ဟန်တာရီရဲ့အနာဂတ်ပြောင်းလဲသွားတော့မှာဖြစ်ပါတယ်အနာဂတ်နဲ့တစ်ချိန်လုံးတိုက်မဲ့တကယ်ကဖြစ်နေတဲ့အမှတ်တွေကိုကြည့်တဲ့အခါစီယေပရီရဲ့နှစ်နှံဆက်ဆက်တိဝုံမပေါ်ပဲဓာရပြပြင်းလုံနေတယ်လို့ယူဆပါတယ်နောက်ပြီးလာတတ်တဲ့တပင်ရှူတီနဲ့အညာခံချစ်ချည်ရေးယူရအောင်သူရှင်ကရပ်ပြီးကမပြောင်းညံ့တယ်လို့ရဲမဲအင်အားကလည်းတောင်ကိုတက်ထဲအများကြီးတားတဲ့အတွက်သူလိုအပ်နေတာဟာစီရေးဖြူဟာကောင်းကောင်းနားလည်ပြီးသူ့တက်ကိုကောင်းကောင်းစီမံခန့်ခွဲနိုင်တဲ့သူဆိုတာကိုသဘောပေါက်သွားပါတယ်စီဖြူဟာဘိုင်းမှာကျွမ်းကျင်တယ်လို့ရခင်ကလေးကစီရေးအတွေ့အကြုံကောင်းကောင်းရှိထားပြီးသားအမတ်ကြီးပညာတို့လက်အောက်ခံစစ်သူကြီးတွေကိုနေရာပေးဖို့တွေးထောက်ပါတယ်ဒါပေမဲ့ဘေးနာကအမတ်တွေရဲ့ပြောစကားအရာအမတ်ကြီးပညာတို့ကုမြတ်ခံရမှုနဲ့ပတ်သက်ပြီးလူသူလက်နဲ့စူယုံနေကြတယ်လို့ဆိုတဲ့အတွက်သူရှင်ကရပ်ပြီးဒီနီလန်းကိုလည်းရွေးချယ်မရဖြစ်နေပါလေ။တပင်ရွှေတိရဲ့တောင်ကိုတက်လာတိုက်တဲ့အခါအကောကွယ်ပြပြဖြစ်ရတာထက်အတိုက်ကိုပေးပြီးရွှေဥကိုယူသွားမယ်လို့တွေးပါတယ်။ဒါကြောင့်ဟန်သာတွေကလူသူလက်နဲ့ရိတ်ခါတွေနဲ့ရွှေငွေတွေကိုယူကာနန်းတော်ကိုစွန့်ခွာဖို့အမိန့်ချပါလေ။သူရှင်ကရပ်ပြီးရဲ့အမိန့်မှာပါတာကအဲမွန်ဒရာ၊တမိန်စီသူ၊တမိန်တန်ကျဲ၊ပိုက်နေရဲ့ညီကံကောင်းအဲနေရဲတို့ဟာရစ်တက်ကိုဦးစီးရမယ်တက်မှုတွေဖြစ်ကကြည်တက်ကိုတော့ပညာတလမင်းရဲ့အောင်းနိုင်အဲပြည့်သည်ရဲတင်ရန်နဲ့ပိုက်ကံမြင်တို့တက်မှု၅ဦးကအုပ်ချုပ်မှာဖြစ်ပါတယ်စင်ဟာရစ်တက်ကိုကြည့်မယ်ဆိုရင်ရစ်တက်မှာစစ်လေ900စစ်တရေ4000ပေါဝင်ပြီးကြည်တက်မှာတိုက်စင်200စင်မြင့်800နဲ့စစ်တရေ8000ပေါဝင်ပါတယ်စင်ဟာရဟန်တော်ရီယာတောင်ကိုတက်ထွက်အများကြီးတာလုံပေမဲ့သူရှင်ကရပ်ပြီးကတော့အသေးပွဲစွန့်စားမှုမျိုးကိုတောင်လောက်မှာမဟုတ်တော့ပါဘူးသူရဖာဖြစ်တဲ့ပြည်ပြင်းစီကိုစစ်တီရဲမဲအများပြားနဲ့ချစ်တဲ့ပူပေါမှဖြစ်ပြီးအမတ်ကြီးပညာတို့စီစဉ်ခဲ့တဲ့တုံးပြီးတော်စီရေးသဘောတူညီချက်ကိုအသက်သွင်းတော့မှဖြစ်ပါတယ်ဒီသဘောတူညီချက်ရအင်းဝါဟာလဲစစ်ပွဲမှာတိုက်ရိုက်ပါဝင်လာတော့မှဖြစ်ပါတယ်ဒါကြောင့်အင်းဝါပြေဟန်သာရီပူပေါမာမိတ်တပေါင်းစုဟာတောင်ငူကိုတဟုန်တို့စစ်ချီပြီးစစ်စစ်ညံ့ညံ့ကြေအောင်အမုတ်ချီတော့မှဖြစ်ပါတယ်ဟန်သာရီနန်းတော်မှာစစ်တီရဲမဲမူမတ်ဘူပါအကုန်လုံးမြို့တော်ကစွတ်ခွာဖို့ပြင်ဆင်နေချိန်မှာတစုတစ်ဖွဲ့ကတော့တီးတန့်စုဝေးနေကြပါတယ်။ထိုသူတွေကတော့စစ်တရဲတမိန်ဘူးဦးစီးတဲ့တမှုအချို့ဖြစ်ပါတယ်။ဘုရင်မင်းမယားအမိမိဖြစ်တဲ့ဟန်သာအူတွေကိုစွန့်ခွာပြီးပြေကိုဆုတ်တာဟာအမတန်တရဲဘောကြောင့်လေလို့ယူဆတဲ့အတွက်ဒီမူမစစ်တရဲတွေဟာတီးကြအစီအစဉ်တစ်ခုကိုပြင်ဆင်နေကြပါတယ်။သူရှင်ကရပ်ပြာစာနာရိတ်ကရှင်ကိုယန္နာရီတဲဆောင်ပြီးခွာစစ်ဖြီးဖို့အစဉ်အသင့်ဖြစ်တာနဲ့အချိန်မဆိုင်ပဲပြေကိုအတင်းနှင်းပါတယ်။နောက်ပါစစ်စီရဲမတ်တွေအစုအဖွဲ့လိုက်အတီးတီးဆုတ်ခွာနေကြပေမဲ့ခီးတစ်ထောင်ရောက်တဲ့အခါကြည်တက်တဲ့ရေတက်ကရဲမတ်ဘူပါအချို့ပျောက်ဆုံးနေတာကိုတပ်ဆိုင်ရာတာဝန်ရှိတပ်မှုတွေသိရှိသွားကြပါလေ။ဘင်းထန်အလင်းများသတင်းပို့ကြပေမဲ့သူရှင်တကာရပ်ပြီးကတော့ဒီကောင်တွေတောင်ကိုတက်ကိုတိုက်ရမှာကြောက်လို့ပြေးကြပြီလို့ယူဆကပြေကိုအလင်းများရောက်ဖို့လာမတောင်ကိုတက်နဲ့ထိုက်တန့်မတွေ့ဖို့ကသာစိတ်ပြင်းပြနေပါလေ။ပြည်ကြီးသခင်ရှင်ပြင်းနဲ့ရဲမတ်ဘူပါတွေကင်းမဲ့သွားကအခွန်ကြီးကြံခဲ့တဲ့အတွက်နိုင်ငံရဲ့အထွတ်အထိပ်ဘရင်နေထိုင်ရာနန်းတော်ကြီးဟာတုတ်တန်ဒစပြင်ကဲ့သို့ဂုံရှိန်ဝါကင်းမဲ့နေပါတယ်။ရှင်ပြင်းနဲ့ဟန်သာရီရဲမတ်တွေစုတ်ခွာခဲ့တဲ့လမ်းကြောင်းဟာဖုံလိမ့်လိမ့်ထနေရာကတဖြည်းဖြည်းငြိမ်သက်သွားပါတယ်။ပြည်သူပြည်သားတွေလည်းကြားသနာမှနွားချမ်းသာမယ့်အဖြစ်ကိုတွေးမိကာဝန်ထမ်းကြီးရှိနေကြပါတယ်။အချိန်တလိမ့်ကြာတဲ့အခါရန်သူစစ်သည်ရဲမတ်တွေနန်းတော်ကိုချဉ်ကပ်လာတာကိုတွေ့ရတဲ့အတွက်ဘေးလူရအရက်ကိုထွက်ပြေးတိမ်းရှောင်ကြပါတယ်။တော်မတေချာကြည့်တဲ့အခါဒီစစ်တပ်ဟန်သာရီအလံလွင့်ထူထွားတာကိုတွေ့ရတဲ့အတွက်ပြည်သူတွေဝမ်းသာအားရအပြေးလွှားရောက်လာကြပါတယ်။စစ်ဦးစီးမှနေရာယူထားတာကတော့စစ်တရဲတမိန်ဘူရူဖြစ်ပြီးပြည်ကိုထွက်ခွာရောင်ပြကစီယုံတိမ်သွင်းရတဲ့စင်မြင့်ဘူပါရီနဲ့အတူဟန်သာရီနန်းတော်မှာတောင်ကိုတက်ကိုခံတိုက်မှာဖြစ်ပါတယ်။အနီးဝင်းချင်းမြို့ရွာတွေကလက်ကျန်စင်မြင့်ဘူပါရီနန်းတော်မှာစုယုံကြတဲ့အတွက်အေးတော်အပြင်တောင်ကိုတက်လောက်မများပါနဲ့အကုန်လုံးဟာနန်းတော်ကိုအသေးခံကာကွယ်မဲ့သူတွေကြီးဖြစ်ပါတယ်။တခြားတစ်ပတ်မှာတပင်ရွှေထီးရဲ့တောင်ကိုတက်ဟာဟန်သာဝရီကိုတိုက်ဖို့စစ်ချီလာတာခီးတော်ပေါက်လာပါပြီ။ကျော်ထင်တော်သားရဲ့ရှင်ပြတဲ့ဟန်သာဝရီနေမီတဲ့သုံးစကားလောက်ဝင်လိုက်တာနဲ့ပုံဖြတ်ထားတဲ့တရှုတူမြင်းနဲ့အခစားဝင်ပါလေ။ရည်ကြီးသတင်းတဲ့ဆောင်လာတဲ့အတွက်တပင်ရွှေထီးထံချက်ချင်းအခစားဝင်ပါလေ။ဒီနေရာမှာတလက်စားလည်းပြောလိုတာကတပင်ရွှေထီးဟာဘုံကံကြီးတဲ့မင်းဖြစ်တဲ့ပြင်တမောအောင်တယောက်သူ့ကိုဘယ်သူမှမရှင်းနိုင်တာဟာစစ်လက်ရုံကျော်ထင်တော်သားဘွဲ့ကံရှင်ရဲထွတ်ကြောင့်ဖြစ်ပါလေ။ရှေးတော့ဦးစီးတဲ့ရှင်ပြတ်တာထိုကဲမှာစောင်းရင်အပြည့်အဝဆုံးတက်ဖြစ်တယ်လို့သူ့ရဲ့တရှိုတက်တွေကလည်းတပင်ရွှေတိကိုတိုင်းနိုင်ငံအသီးသီးကအကြံတန်တွေကိုတောင်ကြားနိုင်စွမ်းရှိစေပါတယ်
ဒါကြောင့်မြန်မာသမိုင်းမှာအကျယ်ပြောဆုံးတဲ့အင်အားအကြီးမားဆုံး empire ကိုတည်ဆောက်ခဲ့တဲ့ဗီယက်နမ်အကြောင်းကိုသမိုင်းမှတ်တမ်းတင်ရမှာတရှိုတပ်ဖွဲ့တွေရဲ့အခမ်းကဏ္ဍကိုမဖြစ်မနေဖော်ပြရမှာဖြစ်ပါတယ်။တောင်ကိုတက်တွေဟန်သာရီနယ်ရဲရောက်တာနဲ့သူရှင်ကရပြီးပြေကိုဆုတ်ခွာသွားတဲ့တဲ့ရင်တရှိုတွေတပင်ရွှေတီးစီဆက်တပြီးသားဖြစ်ပါတယ်။ဆိုတော့ဒီတရှိုကဘာတဲ့ရင်စကားတဲဆောင်လာပါသလဲ။အရှင်ဖုံးရှဲကိုမခံဝတ်နိုင်တဲ့အတွက်ချီတက်လာတော်မူပြီးကြားကြတဲ့ကဟန်သာရီတက်တွေမြို့တော်မှာမနေဝင်ပဲပြေပြင်ရှိရာကိုစော့တလင်စံတက်သွားတဲ့အတွက်ရမ်းမြတိုင်းတစ်ခုလုံးအုံအုံကြွကြွနဲ့အထိတ်တလန့်ရှိနေကြကြောင်းပါဗျာ။ဒုံမမမူမတစုဦးဆောင်တဲ့တက်တက်ကတော့လိုက်မသွားပဲနန်းတော်မှာတောင်ကိုတက်ကိုခံတိုက်ဖို့ကြံစီထားတဲ့အကြောင်းရှောက်တင်ပါတယ်။ဒုကတပင်းရွှေထီးကတဲတော်ကြတဲ့အမတ်တွေပဲဒီလိုမူမတွေကိုမှနိုင်ငံအကျိုးဆောင်တဲ့မူမအစ်စ်ကြီးတွေရဲ့လို့ချီးမွမ်းဂုဏ်ပြုတိုက်တယ်။သူတို့ခမလက်နက်အင်အားရောပြည့်စုံကြရဲ့လားလို့အမေတော်ရှိပါတယ်။ဟာသာရီပြင်ထွက်တော်မူကလေးကစင်မြန်ဘိုးဘာလက်နက်ကရိယာမှန်သမျှအကုန်သိမ်းယူသွားပါတယ်ဖေ။ကျန်ရက်ခဲ့တဲ့မူမတ်တွေကလက်ဝတ်ထားရှိတဲ့အချို့လက်နက်ကရိယာတွေနဲ့အနည်းဝန်းကျကလူသူလက်နက်ရိက္ခာတွေကိုစုဆောင်းထားကြကြောင်းပါဗျာ။ကိုငါကိုတော့ချစ်တဲ့ရာမှာခုကသူမရှိဘဲအလွဲတကူမျိုးသိမ်းနေဆိုတဲ့စကားကြားတော့မမှုလို့ဘူး။လွယ်ကူတဲ့ပစ္စည်းကိုသိမ်းယူနိုင်နေဆိုတာဘယ်မှာအစွမ်းတည်းရှိတယ်လို့ကြီးမွန်းနိုင်မလဲ။ခက်ခဲရင်အထံအပြင်တိုက်ခိုက်သိမ်းပိုက်ရတော်မူမှအားရကျဉ်တော်မူတယ်။ကျန်ရက်တဲ့မူမတ်များသူတို့အင်အားနဲ့ခုခံနိုင်ကြပါစေလို့ရည်ရွယ်လက်ပါပဲ။အဲ့နောက်တရှိုကတစ်ဆက်တည်းရှောက်တင်တာကဖခင်ကျွန်တော်မျိုးကြားသိခဲ့ရသည်မှာခံတိုက်လို့ရှုံးကျင်ရှုံးပါစေ။တောင်ကူပင်ရဲ့စစ်လက်ရုံကြော်တင်တော်ထားရဲ့ခေါင်းကိုအရယူဖို့ကြိမ်းဝါနေကြကြောင်းပါဖခင်။တရှိုရဲ့ရှောက်တင်ချက်ကိုကြားတဲ့အခါတပင်ရွှေထီးကပြုံးပြီးရှင်ရထွတ်တို့များတဲလဲနာမည်ကြီးနေပါကလား။ရမ်းမြတန်းကဟန်သာရီသူရဲ့ခေါင်းတွေရှင်ရထွတ်ခေါင်းကိုလိုချင်ကြတဲ့တဲလဲအဖို့တန်နဲ့ဥကောင်းပါကလားလို့ဆိုပါလေ။တို့ကကြောတင်တော်တာကရှောက်တင်ဒီကဒီသတင်းကိုကြားရသည်မှာအလွန်ဝမ်းမြောက်လှပါသည်ဗျာ။ရံမြတန်းတစ်တိုင်းလုံးနဲ့ရှင်ရထွတ်ဥကောင်းလဲလဲမိဆိုပါကကျွန်တော်မျိုးဝမ်းမြောက်စွာလဲလဲနိုင်ပါသည်ဗျာ။ထို့ပေမဲ့ကျွန်တော်မျိုးဥကောင်းဟာလူသားလက်နက်မစိုးထား၊တရားမရဝရစိန်လက်နက်တောင်ခွဲဖြတ်လို့မရဘူးလို့ယုံကြည်ရင်ပြင်ထားပါသည်ဗျာ။ဟန်သာဝရီကိုအောင်းနိုင်ပြီးတာနဲ့ဒီဥကောင်းလိုချင်တဲ့မူမတ်တွေကိုဆုလက်တွေပေးသနာကြတာပေါ့ဗျာ။အဲ့လိုတပင်ရွှေတီကြောထင်တော်ထားတဲ့တရှိုအမတ်တွေအပြန်အလှန်ပြောဆိုကြပြီးတဲ့နောက်တပင်ရွှေတီဟာတပ်တွေကိုစကန်းချရနာစီကပွဲလဲတပင်ကျင်းပတော်မူပါတယ်။စစ်ရဲ့သဘောတရားမှာအင်အားကြီးမားတဲ့ရန်သူကိုတိုက်တဲ့အခါအင်ပြေအားဖြင့်အကုန်အသုံးချတိုက်ရသလိုနေပါတဲ့ရန်သူနဲ့ရင်ဆိုင်တဲ့အခါမှာလည်းသတိမလွတ်ပဲရန်သူကိုအင်အားအကုန်ထုတ်တိုက်ရပါတယ်။ဆိုတော့တပင်ရွှေတီနဲ့ကြောထင်တော်ထားအမားတွေလုံမိနေပြီလား။သူတွေတမင်ဘူးဦးစီးရဲ့လက်ကျန်စစ်တီရဲမှတ်တွေဟန်သာရီနန်းတော်မှာတောင်ဟူတက်ကိုခံတိုက်ဖို့အသေးစိတ်ပြင်ဆင်နေကြပါပြီ။ဒီနန်းဆောင်တက်ကိုဟန်သာရီပြင်တက်တော်ကစွန့်ခွာလာကြတဲ့တမှုတချို့ခေါင်းဆောင်တာဖြစ်ပြီးအများစုကတော့အနီးဝန်းကျင်ကဟန်သာရီပြည်သူပြည်သားတွေဖြစ်ကြပါလေ။စစ်ပွဲအတွက်စားနပ်ရိက္ခာမြားလန်းလက်နက်ကရိယာတွေကိုထောက်ချင်ကြည့်တဲ့အခါနန်းတော်မှာရှိတဲ့ဟန်သာရီသားတွေတောင်ဟူတက်ကိုဘလို့မှကြကြရင်ဆိုင်လို့မရဘူးဆိုတာတမင်ဘူးသိရှိထားပါလေ။ပြေကိုဆုတ်ခွာသွားတဲ့သူရှင်ကရပ်ပြည့်ရဲ့ဘီရင်တက်တော်ကိုကြောခိုင်ဆွန့်ခွာလိုက်ကလေးကဒီနန်းတော်ကစစ်သည်ရဲမှတ်တွေဟာအကယ်၍ဒီစစ်ပွဲမှာနိုင်ရခဲ့ရင်တောင်ဘီရင်အမိန့်ကိုပီဆန်တဲ့အတွက်မင်းပြစ်မင်းသန်တင့်နေဦးမှာဖြစ်ပါတယ်။ဒါကြောင့်သမိုင်းဘီရူဦးစီးတဲ့နန်းဆောင်တက်ဟန်သာရီတို့အကောင်းဆုံးလှုပ်ပေးနိုင်တာဟာတောင်ကူဘီရင်စစ်လက်ရုံကြော်ထင်တော်ထားကိုမဖြစ်မနေလှုပ်ကြံပြီးတူးကျော်လာတဲ့တပင်ရွှေထီးရဲ့ထိုးစစ်ကိုရပ်တန့်စေမှာဖြစ်ပါတယ်။အကယ်လို့ဒီစစ်ပွဲမှာတောင်ကူတက်ကတက်လို့သိရင်သေးမသိရင်တော့သူရှင်ကရပ်ပြီးကကွန်မြန်မာဖြစ်တဲ့အတွက်နန်းတော်မှာခံချမဲ့ဟန်သာရီရဲမှတ်တွေဟာနန်းတော်ကိုကာကွယ်ဖို့ထက်အသေးကံပြီးကြောထင်တော်ထားကိုအမိရလှုပ်ကြံဖို့ကသာအမိမြေတို့အကောင်းဆုံးပေးဆက်ခြင်းလို့ခံယူထားကြပါတယ်။ကြောထင်တော်ထားရှေ့ပြတ်ကိုဦးစီးပြီးဟန်သာရီကိုဝင်တိုက်တဲ့အခါနန်းဆောင်တော်ကအချိန်တစ်ခုထိရအောင်ခုခံထားမှဖြစ်ကဒီအချိန်အတွင်းစစ်တရဲ့တမိန်ဘူရူကကြောထင်တော်ထားကိုလှုပ်ကြံတော်မှာဖြစ်ပါတယ်။ရကင်ဟန်သာရီကိုတောင်ကိုတက်တွေလာတိုက်တဲ့ထိုးစစ်တိုင်းမှာကျော်ထင်တော်တိုင်းရှိပြတဲ့အရင်ဝန်တိုက်ပြီးမှသာတပင်ရှိတီရဲ့ပြမတက်ကလှုပ်ရှားတာကိုတမိန်ဘူးကောင်းကောင်းကြီးသတိထားမိပါတယ်။ဒါကြောင့်ကျော်ထင်တော်တာခေါင်းဆောင်နဲ့ရှိပြတဲ့ဟန်သာရီမျိုးတကားကိုဖောက်ဝင်လာတာနဲ့တမိန်ဘူးဟာလှန်နဲ့ချက်ကောင်းကိုအရာထိုးဖို့မျိုးတကားအကွယ်ကနေစင်စီပြီးစောင့်နေမှာဖြစ်ပါတယ်။အခြားတစ်ဖက်မှာတော့ကျော်ထင်တော်တာဦးစီးတဲ့ရှိပြတဲ့ဘုရားကျော်သူဦးစီးတဲ့တောင်ကူရေတက်နဲ့
Tapi suatu hari pemandu terdoruha hendakori nando si hendam si cajau mumi yau laja barai. Hendakori nando masih yang nansang dah tanggut terdetek petana lawam hoba. Siapa lawan yang wen saunan di dah cacing cinya doma piparai. Tapi mana nando kau kau jadi di saun dama di wen yang kau pidu pidari pawan neja lebiang. Aku lu daya mama cakap kuka neja le dua. Hendakori nando kau tersasi bubari ku. Tapi suatu hari siapa panzi ku mengtuk tabarai. Sudah dia hati melunak nan ni barai. Siapa mianji ni biru kau bado, kuka sama aku senter lain. Tak guna malu mian biar tuh mian jam apa itu lu. Nampak hendak uli ku ojo dek kamera. Tahun tu biru hari mian jodan ni subuh onjau mule ku. Jadi yang saya mampir barai. Cara pemalas sembelah be di hendak uli dari ni suine jinai mesuain. Tersa kamu jam yang hamat dijabe. Biar ku sok dua le tu cengah ya biar pemah tegada. Nampak ni biar le tak kaya. Yang tu nampak wain tu abi, tangguh dek cacing cimong kaya macam apa le? Dalam jatuh noda uzi dek sibir dek ha, hantarui mula ko kata le, terang ko ada pout abi. Cendol dek hantarui biyan dek daya wain main cara, jilangan tu bener nan logo mian tanya macam apa le? Di lo day nai mada tak kau nai yau ni hantarui daru ya tak kau kena macam apa le? Tui dek nenek nyang kah, ding tui nai macam apa le? Surat si mibing ko dua lagi amal ya, tangguh si uzi jatuh noda ha. Jadi, mabes sura siaran sebelur itu kawasan apa dia biar? Tukar orang le dark outland atau sensi minzi, pihak begini cuan jemara. Di ni nana aku cintu orang tapi bapu jira dua, jadi nara minzi bishi benda aku kokai ni barai. Tangguh dari muda aku tapi aku tidak dia kah, jadi nara aku, hantarui nasa aku utarji lana cabi, muda aku pun bibu kalian bimai. Sagre aku di jenggo lojelo cungtun thala apa dia dua, hantarui muda aku taro lima thabe. Terus ini mah online buku dah jangan sijin siapa le. Yurga aku tadi pun mau beli dua, jadi nanti ha siapa dia aku. Hanyalah yurga aku sensi zine adentai pun ya me. Yurga pun ane nana aku lemian tengah ya me. Tazam dia mule pensi nello mengsiapa le. Seusi ya me ya sendaga sesen segang. Mau ni dulu yurga aku zodin terjadi macam tak pun jawab le. Hanyalah yurga aku senaga mau beli zaman biang. Di lo seni domi wentai le biu aku cuma dua tarik dua. Kangkau makan tanah macam si ga, mula ga pun doa barai. Doa pun doa ni jodoh nora ha, dulu cikai ga, si zonga muzi bi dala barai. Tu naga sedaya re si uzi na touch muka laga, nyata bi taisen punya barai. Mula wa kencang ye maga, jodoh nora si zonga muzi bi lani re lo cebia ni lagu, tamai bulu tu lai barai. Tamai bulu garang ada saunya sauma si, tangu si bulu si entone da, mana kencang taya ini jina bilu tu ga. Dalam hal ini, kami mahu agar jemaah itu cakap tiap hari jual tabarai. Mereka mahu agar mimi sembilan ini jadi jaga, jadi nara sibuk itu uzang bi, jadi mereka si tenaga itu hilang tabarai. Tapi mereka itu mana lagi mereka mahu agar teri tamilai tabarai. Kansi biar mereka yang tuan mereka itu pahwin lara ni, nazar dari yang mereka itu pahwin lara yang itu, mereka mahu yang tiga baby kanda jalan pihak mana. Di dekat mereka itu mereka ini mian ada mian guna. Bahaya mama dance di pesu matabe, sesuatu pun ni lagu, sekte bukan macam pun ni barai. Tapi mana tu dah kau dari Beijing ni apa? Mereka kau pelan lai dah ni, kau kau kat dana ni cang, jauh ni orang si dana ni sahun doa barai. Mereka kau kat sahun ni handa orang nazar dah tu, tangguh siapa dah kau, nampak ni ada cakap barai. Tuh orang macam awam yang doa bihun dah tu, mesti macam tangguh dah lagu apa kau dah melu cungwa ka, lekai di lita cakap barai. Tapi mereka jatuh nanti membawa lantaran jisai bi segu kainwar menlaya itu, dah aku menjadi wanban dia hidup barai. Tapi mereka jatuh nanti ha membawa aku bumbung lejam doa be, kaum abi darungun sertai ni aku menlaya itu, alam di jipu doa barai. Jangan orang jatuh nanti mula orang aku pade ka, ane aku naya ya jen, mengu boshing doa lai itu, tapi mereka bilai dia lantar ha, cakap aku mesti bercakap dia aku paga, bangun di sungguh doa lai barai. Lanjut, cakap aku mesti bermain. Minzi sedaya tu, yuk cuba pinai ni, cini pinai. Jauh ni orang tu ko pinai dia tu ye, ni naku sesuatu bi, bangku sahun ni dah langgu, yoga ni, cawsi dah ni, tiga ni pinai. Langgu aku mana ube, tu isalan ni, nyata mesti setai barai. Di mana nasun tangguh sibir dia, ni naku waimi dua jabi. Jauh ni orang ni sedaya tu, ni ni lagang ku, wenyau jabar. Eh, naku yaza beli ni, mada ya ka, jauh ni orang aga, awno mubi lo, hidup barai. Jauh ini orang agak alu jual jual leka, bawaan jaga dua ni, jangan minggu dulu kau si jangan ni leh tu, tapi mubu barang leka, soin di si shop tinggal barai.
အဲ့ဒီချိန်ကျော်ထင်တော်တာကမိန့်ဒီကတို့ကတော့အရေးကြီးနေတဲ့အချက်တည်းဒီလန်လောက်ကိုဂယုဆိုင်နေလို့တော်ပါမလားစစ်မှုရေးရမှာမျက်တောင်တစ်ခက်လက်တစ်ပြတ်အချိန်ကလေးကတောင်အပြောင်းလဲများစွာဖြစ်သွားနိုင်တယ်ဒီလန်ကြောက်ကြောက်ရေးတော်ပုံလက်ခင်းခွင့်မရှိစေရဘူးလို့ဆိုကဘူပါပေါင်းရှေ့မှာစုဝင်နေတဲ့လန်ကိုနှုတ်တော်မူပါတယ်လန်ကိုနှုတ်တော်မူပြီးတဲ့အခါကျော်ထင်တော်တာကလက်နဲ့ကိုင်းတော်ရှူစားပြီးအစွမ်းတတ္တိအတော်ရှိတဲ့လန်ပဲငါကိုယ်ထဲမှာရှိတဲ့သွေးကိုတောက်ဖော်ရပါတယ်ငါသွေးကိုတောက်တဲ့အတွက်ငါကဲ့သို့ရဲရင်ပြီးငါနဲ့အတူအမျှအမှုတော်ထမ်းရပေးလိမ့်မယ်စစ်မှုရေးရမှာလည်းသတိပေးဖို့ရတာကိုကျေးဇူးတင်စရာပဲဘဲလို့ပြောကလှန်သွားကိုအယုအသစ်တက်ပြီးသူစစ်တိုက်ထွက်တဲ့အခါတိုင်းကင်မှုအမြဲအယံအသင့်ထားရှိစေပါれဟန်တာရီနန်းတော်ကိုတောင်ကုန်တက်တွေတင်ပိုက်နိုင်ပြီးတဲ့အခါဖမ်းဆီးရတဲ့ဟန်တာရီမူမစစ်တရဲတွေကိုနန်းနေမှာဝိုင်းထားပြီးကျော်ထင်တော်တန်းနဲ့ထိတ်တန့်စစ်ဦးစီးတွေတပင်ရွှေထီးကိုခီးဦးထွက်ကျူဆိုကြပါれတောင်ကုန်တက်တွေဖမ်းဆီးရမိတဲ့အထက်မှာကျော်ထင်တော်တာကိုလောက်ကြံတဲ့စစ်တရဲတမင်ပြူပါဝင်နေပါတယ်သူတွေ့တာကတော့ဘလို့ဝဖြစ်ဖြစ်ငါကတော့ထိတ်ဆုံးကတတ်မှာပဲသူပြမဲ့တောင်ကူစစ်ဘလူးကိုလှန်နဲ့တိအောင်ပြစ်လိုက်ရတဲ့အတွက်ကောင်းကောင်းကြီးတေပြောတယ်လို့အတွေးရှိပါတယ်နန်းတော်ကိုသိမ့်ပြီးတပင်ရွှေထီးအမိန်ချက်ချင်းထွက်လာကဟန်သာရီတပီလုံးကိုမောင်းခတ်ကြင်ညာစေပါတယ်ဆိုတော့အမိန်တော်မှာဘာပါပါတယ်ဟန်သာရီမျိုးတော်ကြီးကိုငါကိုယ်တော်ထိနေတဲ့ကွာအောင်တော်မူပြီဟန်သာရီသားများကိုစီတာချုံအောင်ကညှင်းဆဲလို့သောဆန္ဒမရှိတင်တို့ရှင်သူရှင်တကရပ်ပြီးနောက်လိုက်လို့သူများတားမရနဲ့တကွာအသူလိုက်သွားကြစေ။ငါ့ဖုံးရကိုခလုံးမိသူများအရေးချင်းလျောက်ချင်းမြင့်မြောက်စားတော်မူမယ်လို့ပါရှိပါတယ်။ဒီစီတီးယမိန်ကိုဖတ်ကြားပြီးတာနဲ့နန်းစာကိုဝိုင်းထားတဲ့ရမတ်တွေပြန်ရုပ်သိမ်းကတဆန်ရတာဝန်ရှိနေရာကိုထွက်သွားကြပါတယ်။အဲဒီနောက်ဟန်သာရီမတ်တွေဆွေးနွေးကြတာကဒီပြင်ကငါတို့ထင်နေသလိုမစိုးရွားပါတကား။တရားနဲ့ညီညွတ်ပေးတယ်။ဒီစီတီးနဲ့တောင်ကိုတက်ဟန်သာရီသားတွေပေါ်ရရန်ဆန်ဆန်နှိပ်စက်မဲ့ခြေတွေမဟုတ်ငါတို့လည်းရခင်ကလေးကသူရှင်ကရပ်ပြီးရဲ့အပြုတ်မှုကိုမနှစ်သက်တဲ့အတွက်နောက်တော်ကိုမလိုက်ပဲခွဲခွာရေးခြံရိုက်ခဲ့ကြတယ်။အမျိုးကိုစောင့်ရှောက်ဖို့ဝတရားရှိတဲ့အတိုင်းငါတို့လည်းခုခံနိုင်သမျှခုခံခဲ့ကြပြီ။မြို့တော်တွင်ကဟန်သာရီသားတွေလည်းတပင်ရွှေထီးရဲ့ဖုံးရင်အောက်ကိုခိုးလုံဖို့ဆန္ဒရှိကြတယ်။တို့ကြောင့်ငါတို့ကိုအပြစ်လျောက်စီရင်ခြင်းစီရင်ပေတော့တပင်ရွှေထီးအောက်ခိုးလုံကြမယ်လို့တိုင်မင်ကနန်းညီလာကကိုအခစားဝင်ကြပါတယ်။မူမဘဘာရဲ့အဆုံညီလာကန်တက်ရောက်လာကြတဲ့အတွက်တပင်ရွှေထီးကဟန်သာရီမူမတွေကိုအခုငါရှိတော်မောက်ရောက်လာကြသည်မှာရှောက်တင်ရန်အကြောင်းတူရှိကြသလားလို့မေးတော့ရှိပါတယ်။အန်သာရီမူမတ်တွေကတိုင်းအပြာနဲ့ပတ်သက်၍အထွေအထူးရှောက်တင်ရန်မရှိကြောင်းပါဗျာ။ကျွန်တော်မျိုးများမှာခုကိုရမဲ့နေပြီဖြစ်သဖြင့်အရှင်ဘုံတော်ကိုခိုးလုံရန်လာရောက်ခြင်းဖြစ်ပါသည်ဗျာ။ဖြောင်းစင်းတဲ့စိတ်နှလုံးနဲ့ဘုံရိပ်ကိုခိုးလုံကြရင်ထိုက်တဲ့ဂုံလျောက်ချင်းမြင့်မြောက်စားရမှာပေါ့။တိုးမဲ့ဒီစစ်ပွဲမှာမှတ်ကြီးတွေလည်းခုခံကြတယ်မဟုတ်လား။ရှင်ဘုံတော်ကြောင့်မှန်တဲ့အတိုင်းရှောက်တင်ရပါတော့မည်ဗျာ။ကျွန်တော်မျိုးတို့လည်းအရှင်ကိုခုခံကြတဲ့အထက်ပါဝင်ကြကြောင်းပါဗျာ။နိုင်မထင်လို့အမတ်ကြီးတို့ခုခံကြတာလား။ယခင်ကတည်းကအရှင်ဖုံးရှင်ဝါကိုကြားမှုကြပါသည်ဗျာ။ကျွန်တော်မျိုးတို့မဆိုထားကျွန်တော်မျိုးတို့ရှင်ဘရင်ကိုယ်တိုင်ခုခံရင်တောင်အောင်းနိုင်ပွဲမရှိကြောင်းပါ။ဒါပြင်တိရခုခံကြတာကိုဘယ်ကျုပ်ကိုမျှော်ကိုပြီးခုခံကြတာတော့။လူတို့မြည်ဒီမှာမိမိအမျိုးဂုံကိုစောင့်ရှောက်ရန်ဝတရားရှိပါသည်။ကျွန်တော်မျိုးတို့ဘရင်နန်းတော်ကိုစွန့်ခွာသွားခြင်းဟာအမျိုးကိုစောင့်ရှောက်ရမှာကြ။တရက်တရီနေပါရကြတဲ့အတွက်ကျွန်တော်မျိုးတို့မနှစ်သက်ကြပါဒါကြောင့်အရှင်ဘုရင်ထွက်တော်မူတာကိုမလိုက်ပဲဟန်သာရီပြည်ကြီးကိုခုခံဖို့နေရကြခြင်းဖြစ်ကြောင်းပါဗျာတွင်ရွှေတိကမိမိအသက်ကိုမငတ်တော့ပဲအသက်ပေးကာကွယ်ကြတဲ့အတွက်တိုင်းပြည်ကျိုးအမျိုးအကျိုးစိတ်ရင်းမှန်မှန်ဆောင်ရွက်ကြတဲ့ဘူးမတ်တွေပဲလို့ချီးမွမ်းကရခင်ရှိရင်ဆဲဘွဲ့ရသူတွေအတိုင်းချီးမြှင့်တော်မူပါတယ်ဘွဲ့ရသူတွေချီးမြှင့်ပြီးတွင်ရွှေတိတစ်ဆက်ထဲမေးတာကဒီလိုခုခံကြတဲ့ဘူးမတ်တွေမှာဘသူကအကြီးအမှုပြုတယ်လဲလို့အမေးတော်ရှိပါတယ်အန္တရီမူမတ်တွေကအမတ်တယောက်ကလက်အုပ်ချပြီးဖះကျွန်တော်မျိုးဖြစ်ပါသည်ဖះလို့ရဲဝင်ရှောက်တင်လာပါတယ်။နန်းညီလာကမှခါစားနေတဲ့ကျော်ထင်တော်တာကသူ့ဆောင်ထားတဲ့လှံကိုပြကပြုံးပြီးဒီလန်ကကျွန်ုပ်သွေးကိုတောက်တဲ့လှံပါပဲ။ဟန်သာရီနိုင်ငံတွင်းမှာရှိတဲ့လက်နက်အားလုံးမှာဒီလန်ဟာတတိရှိဆုံးဖြစ်တယ်။စစ်ပွဲမှာရှေးဥစွာသတိပေးဖို့ရတဲ့ဒီလန်ကိုကျွန်ုပ်အမြဲဆောင်ထားပါတယ်။သတိပေးဖို့ရတဲ့အမတ်ကြီးကိုလည်းအထူးကျေးဇူးတင်လက်ပါပဲ။ဒီလန်ကြောင့်ဒီဘဝမှာဖြင့်မေ့နိုင်တော့မှမဟုတ်ဘူးလို့ဆိုပါတယ်။ကျော်ထင်တော်ရဲ့စကားကိုဟန်သာရီမူမတ်တွေကြားတဲ့အခါဒီစစ်တရဟာသူရတတိနဲ့ပြည်စုံုံမကမြင့်မြတ်တဲ့နှလုံးသားနဲ့လည်းပြည်စုံတယ်။ငါတို့အထင်သိမိတာလွန်မှားသွားခဲ့ပြီလို့တွေးမိကြပါတယ်။ထိုကတမင်ရွှေထီးက"အော်ကျော်ထင်တော်ထားကိုလှန်နဲ့လွတ်တာဒီမတ်ကြီးကိုတမင်ယေစုပြီလှန်နဲ့လွတ်တာလား"လို့မေးတော့ရှိပါတယ်။မှန်လားဗျာ။တမင်ရွေးချယ်ရဲ့လွတ်ခြင်းဖြစ်ကြောင်းမှာဖခင်ကျွန်တော်ဤသဘောမှာငါလဲဟန်သာရီဘက်ကသူရဲ့ကောင်းတယောက်ကျော်ထင်တော်ထားလဲတောင်ကူဘက်ကသူရဲ့ကောင်းတယောက်သူရကောင်အချင်းချင်းမိမိအစွမ်းကိုစမ်းလို့ရလှန်နဲ့လွတ်ချင်းဖြစ်ပါသည်ဗျာကျွန်တော်မျိုးရည်ရွယ်ရင်လှန်ကိုလွတ်စင်ကလွန်စွာအားရခြင်းဖြစ်ပါသည်ဗျာလို့ရှောက်တင်ပါတယ်ထိုကားတပင်ရွှေတိကပြုံးပြီး
ဒီလိုစင်ရဲကာလမှာအသက်ကိုအရင်ဆိုင်ပြီးကိုနိုင်ငံကိုကာကွယ်တဲ့အတွက်အပြစ်မဆိုထပ်ပြီနောင်တော်ကျော်ထင်တော်ဒါကလည်းလက်နဲ့လွတ်တဲ့အတွက်ကျေးဇူးတင်နေလေရဲ့လို့မိတ်ပါတယ်နန်းကြီးလာကငြိမ်သက်ခါမြင်ဆုံးပြတ်ကိုစောင့်နေကြချိန်မှာကျော်ထင်တော်ဒါကဘုံတော်ကြီးလာတော့ဖရာကြီးမိန့်တော်ချက်အတိုင်းကျွန်တော်မျိုးလည်းကျေးဇူးတင်ကြောင်းမှန်ပါသည်တမန်ဘီလူကဲ့သို့စိတ်နေစိတ်ထားမျိုးဟာအလွယ်တကူမရေးမရန်ခိုင်ခန့်တည်ကြည်ပါလေအရှင်ဖွားတော်ကခလုံးလာပြီးဖြစ်တဲ့အတွက်တမန်ဘီလူကိုထိုက်ထိုက်တန်တန်ချီးမြှောက်တင်ပါသည်ဖရာလို့ရှောက်တင်ပါလေရင်ရွှေဒီဟာစစ်ဦးစီးကျော်ထင်တော်ဒါရဲ့ရှောက်ထွေချက်ကိုသဘောကျတဲ့အတွက်တမန်ဘီလူကိုဟန်နာရီစစ်ဦးစီးဖြစ်ရာထူးပေးပြီးဟန်နာရီတပ်တွေကိုအစ်စ်ဖွဲ့စည်းစေပါတယ်တမန်ရွှေဒီဟန်နာရီကိုတိမ့်ပတ်ပြီးတဲ့အခါတစ္ဆာရှိမူးမတ်တွေကိုမျိုးရွာတွေချင်းမြင့်မြောက်စားသလိုတောင်ကုန်းနဲ့ဟန်နာရီကျောသားရင်သားမခွဲပဲအုပ်ချုပ်တာကြောင့်တိုင်းသူပြည်သားတွေရဲ့ထောက်ခံမှုကိုတဖြည်းဖြည်းရရှိလာပါတယ်တမန်ကျမ်းစာတွေကိုလေ့လာကြည့်တဲ့အခါတမန်ရွှေဒီဟန်နာရီကိုအောင်နိုင်တဲ့အကြောင်းကိုဘီဝါစကိပြုတ်မှာဒီလိုရေးဖွဲ့ထားတာတွေ့ရပါတယ်တောင်ကူရွှေမြို့နေကဲ့သို့တိမင်းတို့သည်အထွတ်တင်သာဘရင်ဖုံးစီအတီတီဖြင့်မြင်းစီတော်မှာ8000ပါဤတရားပြောင်းလဲ20စနစ်ချေချင်းအပေါင်း9000တိမြစ်ချောင်းတီတာလှေနေရတွင်ဘိုးဘာတသောရဲမက်လောင်းလျက်စုဆောင်ညီညာချီ၍လာသောဟန္တာဘီရင်ဘကိုးရှင်မူထိုတွင်ခိုင်ခတ်မရှိနိုင်၍ခရိုင်ရှက်တန့်ရတိုင်းကနှင့်မြို့နန်းခွာခွာထွက်ခဲ့လာမူပူဇာတက်တဲ့နှလုံးထဲ၌ဖန်လဲမပြေဥနယ်ဝေလျက်ရင်းမြေချစ်နှင့်ငါမျိုးတွင်သို့အပြင်းအလင်းချွန့်ချွန့်ဝင်၍ဘရင်ရွှေတိအကြံကြီးလေတမိရဖလောက်ကြံရလျင်ခဏကုံစင်ပြီးအောင်မြင်လိတ်မြင်းစင်ညောင်းညာဘိုဘာပန်းပင်ရှိမည်ထင်၍သူနှင့်သူတိုင်းယခုဆိုင်ရန်တလိုင်းဘရင်မြို့သို့ဝင်သည်စိတ်တွင်မရှင်မပြုံးသည်အခြားဘက်မှဟန်သာဝရီကိုတပင်ရွှေတိအုပ်ချုပ်နေတာကိုမကျေတတ်တဲ့သူတွေရှိနေပါတယ်ထိုသူတွေကတော့မောတမမျိုးစားစောပညာနဲ့ဗောဓမြိုင်မျိုးစားပညာဥတို့ဖြစ်ပါတယ်စောပညာဟာသူရှင်ကရပ်ပြီးရဲ့နှမတလကမူနဲ့လက်ဆက်ထားတာဖြစ်တဲ့အတွက်ဘယင်းနဲ့ရောက်ဖတ်တော်သလိုစောပညာရဲ့ညမဟာလည်းဗောဓမြိုင်မျိုးစားပညာဥရဲ့မိဖုရားဖြစ်ပါတယ်ဆိုတော့ဒီနှမပဲရောက်ဖတ်တွေဟာတောင်ကိုလောက်ကိုမခုတ်ဝင်ကြပဲသူရှင်ကရပ်ပြီးရဲ့အချင်းချက်ရတာနဲ့တပင်ရွှေထီးကိုနှစ်ပတ်ညက်တိုက်မှာဖြစ်ပါတယ်စောပညာအပိုင်စားတဲ့မောတမမျိုးဟာတမောစိတ်ကမ်းမျိုးဖြစ်တဲ့ပြင်နိုင်ငံရေးချကုံတွေတွေနဲ့ဆက်ဆံရေးကောင်းမွန်တဲ့အတွက်ခင်မီဖျားပြင်းလက်နက်အသေးအဆန်းတွေအများပြားပိုင်ဆိုင်ထားသလိုရေတပ်မှလည်းနောက်ဆုံးပေါ်စွန့်ရင်မြတိုက်လီအများပြားပေါဝင်ပါတယ်။နောက်ပြီးဟန်သာဝရီကိုတပိရွှေတိတိတ်နာကိုမကျင်တတ်တဲ့ဟန်သာဝရီသားတွေဗုဒ္ဓဘာမျိုးကိုခုံဝင်ကြတဲ့အတွက်စောပညာဟာတဖြည်းဖြည်းလူသူလက်နက်အင်အားတောင့်တင်းလာပါတယ်။တပိရွှေတိအင်အားအလုံးရင်းနဲ့ဟန်သာဝရီကိုတိမ့်ပိုက်နိုင်ခဲ့ပေမယ့်အချင်းတရာတဖြည်းဖြည်းနဲ့ဖိုခနောက်မီးဘူဘောကအိုးလိုဖြစ်လာပါတယ်။တောင်ကပင်မတက်ကိုနှုတ်ယူလာခဲ့တဲ့အတွက်ကေတုမတိနန်းတော်မှာမြို့ဆောင်တသက်ရှိပြီးအင်အားတောင်နေခြင်းမရှိပါဘူး။တောင်ကစင်ဟာအကုန်နိဘရောက်ရှိနေတဲ့ဟန်သာဝရီနန်းတော်ဟာသူရှင်ကရက်ပြီးပြေပြင်းနဲ့အင်းဝါစာတိုးအံဘွားတို့ရဲ့တုံးပြီးတော်ပူပေါင်းစင်ဟာကိုထိတ်တိုက်ရင်ဆိုင်ရမှာဖြစ်တယ်လို့အောက်ပိုင်းမှာကလည်းမောဓမမျိုးသားရဲ့မိဘဟာတဖြည်းဖြည်းအချိန်ကြီးလာပါပြီ။ကျူကျော်စစ်ထိုးဖို့ချီတက်လာတဲ့တောင်ကတက်ဂျောင်ပိတ်မိနေတာကိုသဘောပေါက်သွားတဲ့အတွက်တပိရွှေတိနန်းတော်မှာမူမတင်နာပိတွေကိုဆင့်ခေါ်ပြီးနန်းကြီးလာကန်ကျင်ပါပါတယ်။တပင်ရွှေတိရဲ့သဘောကတော့တနွေခွင်ဒီဇင်ဘာဖြစ်နေတဲ့အောက်ပိုင်းမောဓမမျိုးစားကိုအရင်ရှင်းကျင်ပါတယ်။ပြီးမှသာဆင်အားကိုပြန်လဲဖွဲ့စည်းပြီးသူရှင်ကရပ်ပြီတို့ရဲ့မင်းသုံးပါထိုးစစ်ကိုခန်းစစ်ပြည့်နဲ့ကာကွယ်မယ်လို့တွေးထားပါတယ်။ဆိုတော့မူမတင်နာပြည့်တွေရဲ့သဘောကရောဘလို့ရှိပါသလဲ။တင်းတော်ကြီးတရိုးသမယာသာကရှောက်တင်ဒီကဟန်သာရီကိုအောင်မြင်တော်မူသည်မှာများစွာမကြသေးပါ။နိုင်ငံတော်ပြည်ပြားငြိမ်ဝတ်သည်ဆိုတော့လဲစိတ်ချရသည့်တန်အောင်ငြိမ်ဝတ်သည်ဟုကျွန်တော်မျိုးမထင်ပါတို့ဘာရဲ့တနှစ်တဝဟန်သာဝရီမြို့တော်မှာဘိုးဘာအင်အားကြီးတဲ့ကြီးအောင်ဖြည့်တင်းတော်မူတင်ကြောင်းမှာလက်နက်ရဲခါရီမြို့ရင်းမှာအလုံလောက်စုဆောင်ပြီးမြို့ရုံးမြို့သားတွေကိုခိုင်လုံတည်တဲ့ခိုင်လုံအောင်ပြင်ဆင်တော်မူတင်ပါသည်ဗျာအကြေမိုးဒမနဲ့ပြေကဟန်သာဝရီကိုစစ်ချီလာခဲ့ရင်လဲလဲကူစာဖြုတ်ဖြတ်နိုင်ပြီဖြစ်ပါသည်မိုးကျွတ်မသာမိုးဒမကိုချီတက်လှုပ်ကြံရန်တင့်တော်ကြောင်းမှာဖျားလို့ရှောက်တင်ပါတယ်ဆိုတော့စေဦးစီကျော်ထင်တော်ထားရဲ့သဘောကရောဘလို့ရှိပါသလဲရင်တော်ကြီးရဲ့ရှောက်တင်ချက်ဟာပါနတဲ့စီရေးဖြစ်တဲ့ပြင်ကျိုးကြောင့်စီလော်လက်အတွက်ကျွန်တော်မျိုးမပေးပါဟန်သာရီပြင်ဟာသူ့မျိုးတော်မှာမခံဝတ်နဲ့အတွက်ပြေပြင်းနဲ့ပေါင်းရင်ထောက်ခါသားပြီဖြစ်တယ်စမှုရေးရာဆိုဒီမှာနိုင်တဲ့အခါမှာခုံတို့ဖိပြီးတိုက်တင်ပါတယ်စစ်ဦးဘလူးပါဆိုဒီအတိုင်းတပ်ဦးမှာဘလူးပါတကယ်ဆိုနိုင်စားရှိတဲ့စစ်များဟာနိုင်ပတ်များလေရှိကြောင်းမှာယခုချိန်မှာပဝန်းကျင်နိုင်ငံတွေဟာကျွန်တော်တို့တောင်ကိုတက်ကိုရင်ဆိုင်ရန်ထိတ်လန့်တုံ့လုံနေခြင်းဖြစ်တဲ့အတွက်စီရေးကိုစန်းငင်ရန်အချိန်မဟုတ်ကြောင်းမှာကျွန်တော်တို့တောင်ကိုတက်ဟာဟန်သာရီပြင်သူ့ရှင်တော်ရဲ့ပြည်ကိုရဖို့ပြေကိုစစ်ချစ်တက်ပါသည်ဗျာအကယ်လို့သူရှင်ကရက်ပြီးပြေပြင်းနဲ့
အင်းဝါကရှမ်းနေတုံးပြီးတောင်ပေါင်းနေခဲ့ရင်လဲကျွန်တော်တို့ပြန်ဆုတ်ပြီးမုတ်တမကိုတင်းတင်းကြောင်းပါဗျာဒီချိန်တောင်ကိုတော့ဆစ်ချီတဲ့အခါရေချောင်းကုန်းချောင်းနဲ့အင်ဂျီအာဂျီချီတတ်တဲ့မှာဒီဗျာဘုံတော်ကြီးတော်မူသောမင်းတရားကရေချောင်းကချီတတ်ပါဖះကျွန်တော်မျိုးတို့ကကုန်းချောင်းကချီတတ်ပါမိရန်သူဟာစူးစိနေတဲ့ပြင်စစ်ပြူကဘလို့ခင်းကျင်ထားတယ်ဆိုတာမခံမနိုင်တာကြောင့်ရေချောင်းကုန်းချ
ပါတယ်ကျော်ထင်တော်ထားရှိပြတဲ့ဟာအမတန်လက်ဆလနာတည်တတ်တဲ့အတွက်ဒီလိုဂျင်းတဲ့ကြက်တဲ့ရောက်နေချိန်မှာကောင်းကောင်းကြီးလက်ဆွမ်းပြနိုင်တယ်လို့ဒဗင်ရွှေတိယုံကြည်ပါတယ်ဒါကြောင့်နန်းကြီးလာကမှာကျော်ထင်တော်ထားရဲ့အဆိုကိုလက်ခံတည်ပြုကချက်ချင်းတက်တွေကိုစုဖွဲ့ဖို့အမိန်ပေးလိုက်ပါတယ်ဒီနန်းကြီးလာကချလိုက်တဲ့အမိန်ဟာသမိုင်းမှာအကြီးကျယ်ခမ်းနားဆုံးနောင်ရိုးတိုက်ပွဲကြီးရဲ့ဦးရန်အစဖြစ်တယ်ဆိုတာကိုဒဗင်ရွှေတိရောကျော်ထင်တော်ထားပါသိကြမှာမဟုတ်ပါဘူးဘင်ရွှေတီရဲ့စစ်ချီအမိန်ဟာကျော်ထင်တော်ဒါနဲ့ထိတ်တန်းစစ်ဦးစီးတွေအန်ဂါရီနိုင်ရင်ပြမှာတက်တည်စုဖွဲ့နေကြပါပြီအန်ဂါရီကမကြသေးခင်ကတိမ့်ပိုက်ထားတဲ့နယ်မြေဖြစ်တဲ့အတွက်အခုလိုအကြီးစားထိုးစစ်အတွက်ပြင်ဆင်နေခြင်းဟာအထူးကမခံတဲ့အခြေအနေတစ်ခုကိုတွန်းပို့နေပါတယ်အင်းအားဘလောက်ပဲတောင့်တင်းနေစေကမူစစ်သည်ရက်မှတ်လက်နက်ရိက္ခာတွေကိုထောက်ပံ့ပေးနေတဲ့ပင်မစစ်ဌာနချုပ်ကသာရန်သူတွေထိန်းချုပ်သွားနိုင်ခဲ့ရင်ရေတောင်မြေပြတ်သွားတဲ့တပ်ပင်လိုပျက်စီးခြင်းကိုစိုက်ရောက်သွားမှာဖြစ်ပါတယ်ဝီဂျူရီယစစ်ချီအမိန်ဟာတောင်ငူတက်တွေအတွက်ရေတောင်းမြေဖြစ်တဲ့ကေတုမတိနန်းတော်ကိုဖီအားအများကြီးတက်ရောက်သွားသလိုဘရင်တော်တွေအခြေဆိုင်တဲ့ဟန်သာရီနန်းတော်ကိုပါလောင်းကြီးတွေထိုးထွက်လိုက်ရသလိုဖြစ်သွားပါတယ်။သူရှင်တကာရပ်ပိကိုတစ္ဆာခံခဲ့ကြတဲ့မူမှန်များပြားဟန်သာရီနန်းတော်ကအရေးကြီးနေရာတွေကိုဆက်လက်ချုပ်ကန့်ထားမြဲဖြစ်သလိုကျူကျော်စစ်ပြီးအသစ်ဖွဲ့စည်းခဲ့တဲ့ဟန်သာရီတက်တော်ဟာလည်းစစ်တရဲတမင်ဘရူရဲ့ထိန်းချုပ်မှုအောက်ကိုအပြည့်အဝရောက်ရှိနေပါတယ်။အကြိုတမိန်ဘရူသာအောက်ပိုင်းမောဓမမျိုးစားနဲ့ပေါင်းပြီးဒဗင်ရွှေတိစစ်ချီထွက်တဲ့အချိန်ပုံကန်ခဲ့ရင်တောင်ဝတက်တွေရန်သူနယ်မြေမှာစစ်ကျွနေပြီဖြစ်တဲ့အတွက်ရန်သူပတ်လဲဝိုင်းပြီးပိတ်မိတော့မှဖြစ်တယ်လို့ပင်မဌာနချုပ်ဖြစ်တဲ့ကေတုမတိနန်းတော်မှလည်းဒီရေခင်းကိုကောင်းကောင်းဖြည့်ရှင်းနိုင်တဲ့ရဲမက်အင်အားမရှိပါဘူးဒဗင်ရွှေတိရဲ့ခြေနေရာရေစည်းကိုပိတ်ထားတဲ့တာယိုးလိုတောက်တနေရာကသာကျိုးပေါက်သွားရင်အခုထိစ조사ခဲ့တဲ့အောင်မြင်မှုတွေအကုန်ပျက်စီးသွားပြီးအစ်စ်ကပြန်ဆလို့မရအောင်ဆုံးဆုံးမြုပ်သွားမှဖြစ်ပါတယ်ဆိုတော့တောင်ကိုစစ်ဦးစီးကြော်ထင်တော်ထားရဲ့ပခုံးပေါ်ဘာတာဝန်နေကြလာပါပြီလေစစ်ကြီးဘုတ်တဖွဲ့အားလုံးအသင့်နေထားရောက်တဲ့ချိန်ကြော်ထင်တော်ထားတပင်ရွှေထီးကိုတွေ့ဖို့ဘရင်နန်းဆောင်ကိုခတ်တုတ်တုတ်အခါစားဝင်ပါတယ်တရှိုးရီပေးဖို့တဲ့ရန်သူအခြေအနေကိုအသေးစိတ်တင်ပြပေးတဲ့နောက်စင်ဟာများပြားသုံးဆွဲမဲ့ဒီစစ်ဘွဲ့တွေအဓိကကြမဲ့မဟာဗျူဟာတစ်ခုကိုရေးဆွဲကြပါတယ်အင်အားကြီးရန်သူတွေဖြစ်ကြတဲ့သူရှင်ကရပ်ပြီးပြည်ပြင်းနဲ့အင်းဝါစာတူဟန်ဘွားတို့ရဲ့သုံးပြည်တော်ထိုးစစ်ကိုကြိုတင်ပြင်ဆင်ဖို့ကေတုမတိနန်းတော်ကိုတပင်ရွှေတိလှုပ်ဝက်အမိန်တစ်ခုထုတ်ပြန်လိုက်ပါတယ်။တပင်ရွှေတိရဲ့အမိန်ဟာကေတုမတိနန်းတော်ဟာလောက်ကံမျိုးစားနယ်စားတွေကိုစစ်တီရမတ်တွေစစ်မှုထမ်းဖို့ဆင့်ခေါ်ပြီးလိုအပ်တဲ့ရမတ်အင်အားအချိန်မဆိုင်တက်ကူပေးဖို့နိုင်ဖို့ပြင်ဆင်သလိုစာနာရေးကဖြည့်တင်းရေးနဲ့ဒါလန်လက်နက်ခရံစုဆောင်းခြင်းတို့ကိုအပြင်းထန်ဆောင်ရွက်ပါတယ်။တိုင်းရေးပြည်အားမှာယုံကြည်ကိုးစားရတဲ့ထိန်းတော်ကြီးတွေကိုဟန်သာရီနန်းတော်မှာစုယုံစေပြီးစစ်ပွဲရဲ့အဓိကတောက်တိုင်တွေဖြစ်နေရာချထားတော့မှာဖြစ်ပါတယ်။ဘရင်တော်ကထွက်လာတဲ့စစ်ပြူဟာရတောင်ငူကုန်းတက်ကိုတမကြီးလေးခုဖြစ်ဖွဲ့စည်းပြီးအထိန်တော်ကြီးဒရိုးဓမရာဇာကိုစစ်ဦးစီးဖြစ်တာဝန်ယူစီမှာဖြစ်ပါတယ်။စင်အားရတိုက်စင်80စစ်မြင့်300နဲ့စစ်တရ3000ခွဲပေါဝင်ပါတယ်။ကုန်းတက်နဲ့မလတ်မကတ်ကချီတက်မဲ့တောင်ငူတော်ဝင်ရတက်ကိုတော့တပင်ရွှေတိကိုယ်တိုင်ဦးဆောင်မှာဖြစ်ပြီးတိုက်ပဝင်စစ်လေ350ရတက်သား3000ခွဲပေါဝင်ပါတယ်။ထူးခြားချက်အနေနဲ့အစ်ဖွဲ့စည်းထားတဲ့ဟန်သာရီတပ်ဖွဲ့တွေတော်ဝင်ရတက်မှာပုံပေါ်ရမှာဖြစ်ပြီးတမိန်ဘရူဟာဘရင်လှေတော်အနီးမှာတပင်ရွှေတိကိုခါစားရမှာဖြစ်ပါတယ်ဒီစစ်ပွဲမှာအဓိကတက်မှာဖြစ်ကျော်တင်တော်ထားရဲ့ဖခင်အထင်းတော်ကြီးမင်းရဲ့တိမ်ကသူကိုစာနာရေးကထောက်ပံ့ရေးလမ်းကြောင်းအဟံတားမခံရဘူးတိုင်းပြည်တည်ငြိမ်အေးချမ်းဖို့အတွက်ရဲမတ်အင်အား1000ကျော်နဲ့ဟန်သာရီနန်းတော်မှာအထိုင်ချပြီးစီမံကွက်ကဲစီမှာဖြစ်ပါတယ်တပင်ရွှေတိရဲ့ပြမစင်အားလှုပ်ရှားနေချိန်မှာမုဒ္ဓမမျိုးစားရဲ့ပုံကံမှုကိုကိုင်းတွယ်ဖြည့်ရှင်းရမှာဖြစ်တယ်လို့အင်းဝါနဲ့ပြည်တောင်ကူကေတုမတိနန်းတော်ကိုတိုက်ခိုက်လာခဲ့ရင်လေအနိကစစ်မြေပြင်ကိုကဲဖို့နောက်တန်းခန့်စစ်ဘေးကင်းဖို့တို့အတွက်ထိန်တော်ကြီးမင်းရဲ့တိမ်ကသူအပြည့်အဝတာဝန်ယူထားပါလေဆိုတော့စစ်ဦးစီးကျော်ထင်တော်တာဘေးနေရာမှာကစားကွက်ဖော်မှာပါလေကျော်ထင်တော်တာဟာတိုက်စင်50စစ်မြင့်500စစ်တရ1000ပါဝင်တဲ့ရှီပြတ်တက်ကိုဥဆောင်ပြီးရန်သူနယ်မြေမှာတောင်ကူပြမတ်တက်ဘေးကင်းဖို့အတွက်က
ကနအုပ်မြေပြင်ရှင်းလင်းရေးတွေကိုလှုပ်ဆောင်မှာဖြစ်ပါတယ်။အခုဒါမဲ့စစ်ပွဲဟာမိမိတဲ့အင်အားအစမတန်များပြားတဲ့တုံးပြီတော်ပူပေါင်းစစ်အင်အားကိုရင်ဆိုင်မှာဖြစ်တဲ့အတွက်တောင်ကြီးရဲ့ပြမတ်တက်မှသာရန်သူချုပ်ကိုတိုက်ခိုက်ခံရမယ်ဆိုရင်အကြီးကြီးဆုံးရှုံးပျက်စီးသွားမှာဖြစ်ပါတယ်။ဒီလိုအရေးကြီးနေရာမှာစစ်ကစားဖို့အတွက်ရဲဘေးစွန့်ဘေးဆိုတဲ့ထိတ်တန့်စစ်တရဲတွေကိုကိုယ်တိုင်ရွေးချယ်ပြီးတက်နေရာချထားပါတယ်။ကျော်ထင်တော်တိုင်းရှိပြီတက်မှာတမမမင်းရမထင်းနဲ့ရွှေလျက်ဆက်သူရဲကောင်းတွေထိတ်ဆုံးကပေါဝင်ခဲ့မယ်ဆိုတာတန်တရားဖြစ်เสียအကြောင်းမရှိပါဘူးတပ်တွေစုဖွဲ့ပုံကိုကြည့်မယ်ဆိုရင်တောင်ကြီးရဲ့ပင်မကုန်းတက်ဟာတိုက်စင်80စင်မြင့်300သာပါပြီးရှေ့ပြေးတက်မှာတိုက်စင်50စင်မြင့်900တုံးပြူတာကိုကြည်ချင်းအပြင်ကျော်ထင်တော်တာကင်းထောက်ရှင်းလင်းရေးပြင်ရန်သူနဲ့ထိတ်တက်ရင်ဆိုင်နိုင်ဖို့အတိပါအသေးစိတ်ပြင်ဆင်ထားတာကိုတွေ့ရမှာဖြစ်ပါတယ်ခြားတစ်ဖက်မှာပြည်ပြင်သူရှင်တကာရပ်ပြီးနဲ့တုံဟံဘွားတို့ဟာပြေမအချင်းချက်လုတ်ဖို့စုဝေးမှဖြစ်ပြီးတောင်ကိုသိမ့်ဖို့တက်မကြီးရဲ့အသီးသီးစုဖွဲ့နေကြပါလေ။တုံးပြီတော်ပူပေါင်းတက်ဖွဲ့တွေပြေမဆင်အားစုစည်းပြီးဒီမလောက်လေးမလောက်စားတပင်ရွှေထီးရဲ့တက်ကိုအမြစ်ကဆွဲနှုတ်ပြီးတောင်ကိုအမုန့်ချေပြစ်မယ်လို့ကြုံဝါကြပါလေ။အဲဒီလိုမင်းသုံးမတက်တွေလှောက်ရှားတဲ့အခါသူရှင်ကရပ်ပြီးရဲ့အမိန့်နဲ့မုဒ္ဒမမျိုးစားဟန်သာရီနန်းတော်ကိုတက်သိမ့်မှဖြစ်ပြီးတပင်ရွှေထီးကိုအပေါ်အောင်ညှက်တိုက်ဖို့ရည်ရွယ်ပါလေ။သူရှင်ကရပ်ပြီးတဦးတည်းဆင်အားတင်တင်ကနန်ကြော်တဲ့အတွက်တုံးပြီတော်တက်ဖွဲ့အင်အားဟာတောင်ကိုတက်အတွက်တကွာမရနဲ့အကုန်ထိုးကြွရမယ်ဂိမ်းဖြစ်နေပါတယ်သူရှင်ကရပ်ပြီးရတက်မကြီးတွေဝိုင်းရံပြီးစစ်မြေပြင်ကိုအနီးကကုတ်ကဲနိုင်ဖို့အတွက်ပမတိဝအရက်မှာတက်တည်နေပါတယ်စစ်တရဲ့ဗညာတလနဲ့မင်းရဲ့အောင်းနိုင်ဦးစီးတဲ့ပင်မတက်ကိုနောင်ရုံမှာစခန်းအထိုင်ချပြီးတောင်ကိုရကနဦးထိုးစစ်ကိုထိတ်ကနေစီးတိုက်ဖို့အသင့်ပြင်ထားပါတယ်ရမန်ရ8000ပါဝင်တဲ့ဒီတက်ဟာမြေပြင်ချင်းဒီတပန်းတအောင်ရွေးထားပြီးအသင့်အနေထားနဲ့တိုက်ကွက်ဖော်ထားတာဖြစ်တဲ့အတွက်တပင်ရွှေထီးရဲ့တောင်ကိုတက်လောက်ကတော့လက်ဖြောက်တီးတလောက်တောင်မခတ်လို့ရဲသွန်းကပျော့ပျော့ကြီးစောင့်နေကြပါတယ်။ဒီနေရာမှာတမန်ရဲ့အထင်ကြီးအမှတ်ကျောက်ဖြစ်တဲ့နောင်ရိုးတိုက်ပွဲရဲ့နေရာကိုပြောပြချင်ပါတယ်။တွင်တဲ့တိုက်ဝန်မဟာစီသူရေးတဲ့မဟာရာဇဝင်သစ်တောင်ကိုဆက်ဒုတိယမှာအခုလိုဖော်ပြထားတာကိုတွေ့ရပါတယ်။အရာဝတီမြို့ဝကျွန်းပေါ်ကြီးအနောက်ဘက်ချမ်းတွင်ပသိမ်နှင့်မြောင်းမြားကြီးအကြား၌ပမဝတီမြစ်ဟူ၍ရှိသည်။ပမဝတီနှင့်အိမ်မဲချောင်းနှစ်မွာကွဲမထွက်မီချောင်းတစ်ချောင်းနဲ့ရှိ၍မင်းမနိုင်ချောင်းကိုခေါ်သည်။ပင်အောင်ကျော်ထင်တော်တို့ဖောင်ဖွဲ့ကြီးကူးသောနေရာသည်ယခုအိမ်မဲဝင်းကျင်တွင်ရှိနိုင်သည်လို့ဖော်ပြထားပါတယ်။နောင်ရိုးတိုက်ပွဲဖြစ်တဲ့နေရာနဲ့ပတ်သက်ပြီးအငင်းပွားမှုတွေရှိနေပေမဲ့အိမ်မဲမြို့နယ်ဇေယျစိတ်ကြီးရွာအုပ်စုတောင်ကြီးလေးကြီးရွာဝင်းကျင်မှာဖြစ်ခဲ့တယ်လို့အစိုးရဝက်ဆိုက်တွေမှာဖော်ပြထားတာကိုတွေ့ရပါတယ်။စစ်တော်တပ်ပွဲစီကိုတွားလိုက်ကြအောင်ပါဗျာ။နောင်ရိုးတပတ်ချမ်းမှာဗညာတနာနဲ့မင်းရဲ့အောင်းနိုင်တို့ဦးစီးတဲ့ဟန်သာရီပင်မတက်ဟာတိုက်စင်200စစ်မြင့်800နဲ့ရဲမအင်အား8000ကိုစင်ငါအပြည့်စုံတဲ့ဗျူဟာခင်းကျင်းထားပါလေ။တောင်ကုန်တက်တွေချုံကိုတက်ခိုက်တာမခံရဖို့အတွက်ကျော်နော်တာဦးစီးတဲ့ရှိပစ်တဲ့ရန်သူနယ်မြေတွေကိုပြမတက်တွေတဲ့စောပြီးချီတက်လာကြပါလေ။နောက်ရောက်တဲ့အခါကင်းတောက်ရဲမတွေကကျော်ထနော်တာစီကိုခြားတစ်ဖက်မှာရန်သူအရေးအယောင်တွေတွေ့ရတဲ့အကြောင်းသတင်းပို့ကြပါလေ။ဒါကြောင့်ရှိပစ်တဲ့ကိုချက်ချင်းပုံဖြောက်ပြီးကျော်ထနော်တာကိုယ်တိုင်အချင်းနဲ့အကဲဖြတ်ဖို့ရောက်လာကအမြင်အာရုံအထူးကောင်းမွန်တဲ့စစ်တရက်တယောက်ကိုအမြင့်ဆုံးတပစ်ကိုဖတ်တွေ့ခိုင်းပြီးရန်သူစင်အားကိုတွက်ချက်စေပါလေ။စစ်တရလက်တော့ချက်ပြီးမြေပေါ်ရောက်တာနဲ့ရန်သူတပ်ဖွဲ့ရဗညာတလားနဲ့မင်းရဲ့အောင်းနိုင်တို့အုံပြုတဲ့ဒိုင်းတကွန်တွေကိုလွှင့်တူထားပြီးအရေးအတွက်အဖြစ်ရှစ်တောင်းအောင်မရောလို့ရှောက်တင်ပါတယ်။တရှိုရီရဲ့ဖော်ပြချက်အရပြည်မှာစုဝေးဖို့မင်းသုံးပါတက်တွေစုစည်းနေပြီးဆိုတဲ့အတွက်သူရှိမှရှိတဲ့ဗညာတလားနဲ့မင်းရဲ့အောင်းနိုင်တို့တက်ဟာအကြသောအချိန်မှာအင်အားသိမ့်ချီတဲ့တက်မကြီးဖြစ်ပြောင်းလဲသွားတော့မှာဖြစ်ပါတယ်။တရှိုရီရဲ့ပြည်မှာတက်ရောက်တဲ့အချိန်ထိကိုသာစောင့်လိုက်ရင်တိုက်ပွဲမှာတောင်ကြီးရဲ့စင်ရအကုန်သုံးရမှာဖြစ်တဲ့အတွက်နိုင်ငံရဲ့နောက်လက်ကျန်စစ်သည်ရဲမတွေနောက်ထပ်တိုက်မဲ့စစ်ပွဲတွေအတွက်လုံလောက်တဲ့အင်အားရှိတော့မှာမဟုတ်ပါဘူး။နောက်ပြီးကုတိုက်ပွဲဟာသူရှင်တကာရပ်ပြည့်ရဲ့ဟန်သာဝရီတပ်နဲ့တိုက်မှာဖြစ်တဲ့ပြင်တပင်ရွှေထီးရဲ့ပင်မတပ်မှလည်းအညာခံပူးပေါင်းထားတဲ့ဟန်သာဝရီသားတွေပါဝင်နေတဲ့အတွက်အကယ်လို့အကြောင်းကိစ္စအခက်မသိခဲ့ရင်အတွင်ပြင်နှစ်ဖက်ညက်တိုက်ခံရမယ့်အခင်းချင်းကိုကျော်ထင်တော်တာလုံဝအရောက်ခံမှာမဟုတ်ပါဘူး။အချိန်ဒီအားလုံးကိုသုံးသပ်ပြီးတဲ့နောက်တပ်ဖွဲ့အားလုံးကိုစုစည်းကာနောက်တစ်ချိန်တမိုင်းမတန်းအဖြစ်ဂုံပြောင်မဲ့တိုက်ပွဲဝင်မိန်ကွန်းကိုကျော်ထင်တော်တာဒီချိန်မှာပြောကြခဲ့တာဖြစ်ပါတယ်စစ်တို့သဘောမှာအင်အားငယ်သည့်ကြီးဒီမှာဗဒနာမဟုတ်သူရသတိနဲ့စစ်ပရိယေသာဗဒနာဖြစ်တယ်ကြာရှည်စား၍မလျော်အလင်းမြန်တိုက်ပြီးချောင်းကိုကုဖို့ဖောင်ဖွဲ့ကြစေလို့မိန့်ပါတယ်စစ်ပောင်းတွေဖွဲ့ပြီးတပ်တွေနေရာချထားပြီးတာနဲ့ကျော်ထင်တော်တာကိုယ်တိုင်ချောင်းကိုထိတ်ဆုံးကကူပါတယ်စင်ဟာအကုန်ချောင်းတစ်ဖက်ကိုရောက်တဲ့အခါကျော်ထင်တော်တာကကူကူလာတဲ့ဖောင်တွေကိုချောင်းထဲမှာအသင့်ထားရင်ငါရမတ်တွေဖောင်ကိုအားကိုပြီးစီရင်ညှိုးတဲ့အခါအလွယ်တကူဖောင်နဲ့ကုပြကြလိမ့်မယ်။ဒီဖောင်တွေကိုအလုံးစုံပြက်စီးလိုက်ရင်အားထားစရာမဲ့သွားတဲ့အတွက်အသက်ဆုံးပြီးတိုက်ကြလိမ့်မယ်လို့အတွေးရှိတဲ့အတွက်ဖောင်တွေကိုချက်ချင်းပြက်စီးပြီး
စားနပ်ရေးကတွေကိုပါရေမျောဖို့အမိန်ပေးပါတယ်စစ်ဦးစီးရဲ့အမိန်ကိုလွန်ဆန်ခြင်းမပြုရဲကြပါနဲ့စစ်ကဲတပ်မှုတွေဖောင်ပြက်မဲ့အစီအမံကိုအယူခံဝင်ဖို့ကြောထင်တော်တာစီအခစားဝင်ကြပါတယ်ကန်တဘမှာရှိတဲ့ဟန်သာဝတီသားတွေဟာအင်အား၈000နဲ့သူစင်မြင့်မြေပြင်ခင်းချင်းအစမတန်တာလွန်ကြောင်းပါဗျာကျွန်တော်မျိုးတို့အင်အားဟာ1000သာရှိတဲ့အတွက်အင်အားမမြပဲစုတ်ခွာရရင်ဖောင်တွေမရှိတဲ့အတွက်အခက်ကြုံနိုင်ကြောင်းပါအခုလိုရှောက်တင်ကြာစစ်တိုက်ဖို့တွေးတွန်းတာမဟုတ်ပဲအလိုရှိတဲ့အခါအသင့်တုံးနိုင်ဖို့ထားရှိတဲ့လို့ကျွန်တော်မျိုးတို့ထင်မြင်ကြကြောင်းပါဗျာ။နောင်ရည်နောင်ရအလွန်စိုးရင်ကြတကူအခုရှောက်တင်ကြတာအန်ရကိုစိုးရင်ကြတဲ့လက္ခဏာရှိတယ်။ဘင်းတတော်မှာအမှုထောင်းဝင်ရတဲ့သူတွေဟာအရှင်အတွက်အသက်ကိုစွန့်ခဲ့ကြပြီမဟုတ်လား။ဖောင်တွေရှိနေရင်ဖောင်ကိုအားထားပြီးစည်ရင်မလိုက်ရင်တက်ဆုတ်ခြင်းနဲ့စိတ်တွေပေါ်လာကြလိမ့်မယ်။ဖောင်တွေမရှိဘူးဆိုရင်တင်မတ်အတူတူရေကုန်ရေကန်အသင်းတိုက်ကြလိမ့်မယ်။အခုမိုင်းတော်မူတဲ့အတိုင်းမှန်လာကြောင်းပါဗျာအကယ်လို့ကျွန်တော်မျိုးများကအာမတန်မဲ့ရှုံးခဲ့တော့အပေါ်ပွဲနှွဲလာခဲ့ပြီးအောင်သရင်ဆောင်းနိုင်ခဲ့သမျှဒီပွဲမှာဂုံသရင်ညှို့နှံပြီးရွှေနှရှင်ဖျားကအပြစ်တော်တင်မာဆိုးလာပါသည်ဗျာရွှေနှရှင်ဖျားကအပြစ်တော်တင်မာကိုစိုးရင်ဖို့မရှိဘူးစစ်ကဲလို့ရှောက်တင်တဲ့အတိုင်းအကယ်လို့ရှုံးခဲ့ရင်ကျွန်တော်တို့တွေအသက်နဲ့နေရမှာမဟုတ်အမှန်ပင်တည်ကြလိမ့်မယ်တည်ပြီးသူကိုရွှေနှရှင်ဖျားကဘယ်မှာအပြစ်တော်တင်နိုင်တော့မလဲဒီပွဲမှာအသက်နဲ့လဲပြီးအရှင်ဂျေဇုကိုဆက်ကြပါကျွန်တော်ကိုယ်တိုင်လည်းအသက်ဆွန်ပြီးဗညာတလားနဲ့မင်းရဲ့အောင်နိုင်တို့ကိုအနိုင်တိုက်ကျေးဇူးဆက်ပါမယ်လို့မိန့်ပါတယ်ကျွန်တော်တို့ရဲ့စကားကိုကြားတဲ့အခါစစ်ကဲရဲမဘူပါအလုံးအရှင်ဖုံးတော်ကိုချီးမွမ်းကြပြီးဒါလန်တကွန်တွေကိုမြောက်ကကျွေးကြော်ကြပါတယ်ထောင်းတွေအလုံးဖျက်ဆီးပြီးတဲ့အခါကျွန်တော်တို့ကရှင်ပြစ်တက်ကို view ပုံစံစုဖွဲ့ကအသင့်ပြင်ထားစေပါတယ်အခုစစ်မြေပြင်ရဲ့နောက်ကိုနည်းနည်းရွှေ့ကြည့်မယ်ဆိုရင်တောင်ကိုရှင်ပြစ်တက်စီမြင်းနဲ့တမန်တူအတင်းနှင်းလာတာကိုတွေ့ရမှာဖြစ်ပါတယ်ထိုသူကတော့စစ်တရက်တွင်ရစာဖြစ်ပြီးသဘင်ရွှေထီးရဲ့အမိန်ကိုယူဆောင်လာတာဖြစ်ပါတယ်။ကနဦးသတင်းပေးပို့ချက်တရညာတလားနဲ့မင်းရဲ့အောင်နိုင်တို့တက်ကိုရှေ့ပြတ်တက်တွေမိသွားပြီလို့သိရတဲ့အတွက်သဘင်ရွှေထီးမြင်းဆယ်စည်းနဲ့တွင်ရစာကိုဟာသာရီတက်တွေကိုတွင်ရင်မတိုက်နိုင်အောင်ငါရောက်မှတိုက်မယ်လို့အမိန်ပေးပို့ခိုင်းခြင်းဖြစ်ပါတယ်။ကျော်ထင်တော်သားဒီအချိန်မှာဟာသာရီတက်ကိုရေကုန်ရေကန်တိုက်တော့မယ်ဆိုတာသဘင်ရွှေထီးကောင်းကောင်းကြီးသဘောပေါက်ပါတယ်။စင်ဟာ1000နဲ့8000တိုက်ကြမယ်ဒီပွဲသူနောင်တော့တစုံတရာအခက်မတင်သွားမှာကိုစိုးရင်တဲ့အတွက်တပင်ရွှေတိစစ်တပ်မှုကိုအမိန့်နဲ့လွတ်လိုက်ခြင်းဖြစ်ပါတယ်။တူညာစာရှိပြတက်စီရောက်ပြီးဘရင်အမိန့်တော်ဆက်သတဲ့အခါကျော်တင်တော်တာကအရှင်ဖုံးတော်ကြောင့်အောင်းတော်မူပြီလို့ပြန်လျှောက်ထားခိုင်းကတပ်တွေကိုဦးစီးဖို့ထွက်လာပါတယ်။ဟန်နာရီတပ်တွေရန်သူချင်းကတ်လာတာကိုတွေ့ရတဲ့အတွက်ဒီမစိုးမဖို့အင်အားသတောင်းလောက်ကတော့အောင်းဒီအောင်းသားစားဖို့တောင်မလောက်ကနဲလာကြည်လားလို့ရဲသွန်းကတောင်ဝတက်ကိုတိုက်ဖို့နေရာအသင့်ပြင်ကြပါတယ်။ဒီနေရာမှာကျော်တင်တော်ခင်းနဲ့စစ်ဗျူဟာကိုအချင်းချင်းရှင်းပြလိုပါတယ်။ဟန်သာရီတရအတန်းပြစ်စီထားပြီးရေပြင်းကြီးမြင်းအတိုင်းတက်တဲ့နေရာချကရှေ့ဆုံးတက်ဟာဆင်တက်ဖြစ်ပါတယ်။ဒီလိုဒုတဲ့ GP စတူယန်ပုံနေရာချထားတဲ့တက်ကိုကျော်တင်တော်ကခင်းသုံးကပုံစံလက်ဝဲလက်ရနဲ့အလဲကစစ်ထိုးပြီးရန်သူကိုတုံပိုင်းပိုင်းမှာဖြစ်ပါတယ်။တမှုထောင်ပိုင်းရဲကစစ်စင်15စီစစ်မြင့်200စစ်တရက်3000နဲ့လက်ရတောင်ပန်းတမှုဗရသင်းကြံကစစ်စင်15စီစစ်မြင့်200စစ်တရက်3000နဲ့လက်ဝဲတောင်းမှန်ကျော်ထင်တော်တာကစစ်စင်အစီ20စစ်မြင့်100စစ်တရက်4000နဲ့အလဲကအတင်းထုတ်ပေါက်ပြီးရန်သူခေါင်းဆောင်ရဲ့ထိန်းချုပ်မှုကိုဖျက်ဆီးပြစ်မှာဖြစ်ပါတယ်နောက်ဟုတ်တပ်ပွဲရေးပါတဲ့အချက်တစ်ချက်အနေနဲ့အင်အားနည်းတဲ့တောင်ကူတက်ရဲ့နောက်မှာဘာမှတဆုတ်စရာမြင်မရှိပဲချောင်းကြီးသာရှိနေပါတယ်ဒါဘာကိုဆိုလိုသလဲဆိုတော့တောင်ကူတက်ရောင်ပိတ်မိနေတဲ့သဘောဖြစ်ပါတယ်ဒလိုလာသူသဘောမျိုးကိုတေယုစစ်ဗျူဟာကျမ်းနေမှာပြေပောက်မရှိဘဲကြောင်ပိတ်မိနေတဲ့ရန်သူကိုဇွအတင်းမတိုက်ဖို့တားမြစ်ထားပါလေ။အဲဒီစာပြေပောက်တစ်ခုပေးထားပြီးရန်သူတွေစီးရင်မလာဘဲထွက်ပြေးကမှတစားတစားချင်းအင်အားပြုံးတီးအောင်လှုပ်တာကိုတေယုစစ်ပွဲတွေမှာတွေ့ရပါလေ။ဆိုတော့စစ်ပွဲကိုတွားလိုက်ကြအောင်ပါဗျာ။နောက်ဟုတ်တော့ဘောမှာကြွထင်တော်တာဆွလမန်လို့အမည်ရတဲ့စင်ကိုစီးပြီးဟန်သာရီတက်ကိုအလဲကအတင်းနင်းတိုက်ပါလေ။ဟန်သာရီစစ်တရဲ့မင်းရဲ့အောင်နိုင်ကဒီအောင်ပွဲဟာသူ့အတွက်လို့မှတ်ယူတဲ့အတွက်ကျော်တင်တော်တာရဲ့စစ်ဦးထိုးတဲ့ဘက်ကိုတန်တန်ကြီးရှေ့ရှုကစင်စီပြီးတက်ကုန်လှုပ်ပါလေ။ဒါလို့နှစ်ဖက်တက်တွေမြင်နေချင်းဆိုင်တွေ့ကြတဲ့အခါဟန်သာရီတက်တွေကကျော်တင်တော်တာရဲ့အလဲကိုပဲဝိုင်းမဲ့ကြတဲ့အတွက်တောင်ပန်ရဲ့စီးရေးကုကဲမှုဟာလက်ဟင်းစာပြူလာပါလေ။တကယ်ကကျော်တင်တော်တာအလဲကစင်နဲ့ချုံဖွင့်ဝင်တာဟာရန်သူခေါင်းဆောင်ရဲ့မြင်ကွင်းမှာထင်းတကြီးမြင်စင်လိုလို့ဖြစ်ပါလေ။ကျော်တင်တော်တာရဲ့စင်တက်ရှိကအတင်းဖောက်ပြီးနောက်ကမြင်းတက်ချီလင်တက်တွေတဲကြီးမကြီးဇွတ်တင်ဝင်ခုန်နေကြတဲ့အတွက်ဒီစစ်ပွဲဟာငရဲမှာပြည့်ပြတ်နေသလိုဖြစ်နေပါတယ်။ဟန်သာရီသားတွေအလဲမှာစုသွားကြတဲ့အခါတောင်ကူရဲ့တောင်မှန်ထိုးစစ်ရဲ့အောက်မှာမရှိမလားဖြစ်ပြီးဟန်သာရီတပ်မှုတွေဒီအခင်းကျင်းကိုမကင်တွင်နိုင်ဖြစ်လာကြပါတယ်။
ဒီလိုနဲ့တိုက်ပွဲအမတန်ပြင်းထန်ပြီးနှစ်ဖက်စလုံးအကြဆုံးမြပြလာပါတယ်အလဲမှာကြောထင်တော်သားကိုချုံးဖွင့်ပြီးဝင်လုံးနဲ့စစ်ဦးစီးမင်းအောင်နိုင်ဟာနောက်ဆုံးစင်ဦးကင်းမှာအသက်ပြောက်သွားပါတယ်စင်ဦးစီးတိုက်ပွဲမှာကြာသွားတဲ့အတွက်ဖြိုဖဲဖြစ်နေချိန်တောင်ဦးသားရဲ့တရားပရေစီးသလိုအတင်းဝင်လုံးနေကြတဲ့အတွက်အန်အာရီသားရဲ့စစ်ကောင်းကွယ်ပြီးနောက်ဆုံးစစ်ဦးစီးပညာတလကိုယ်တ
ရမိခဲ့ပါလေတပ်ဖွဲ့အလုံးကိုပြန်လည်စုစည်းပြီးတဲ့နောက်ကျော်တင်တော်သားစစ်ပွဲအောင်နိုင်တဲ့စစ်မြေပြင်မှာစခန်းချပြီးတပင်ရွှေတိရဲ့ပြမတက်အလာကိုခစားဖို့အသင်စောင့်နေပါလေကျော်တင်တော်သားရဲ့ပြန်လည်လျှောက်တင်ချက်ကိုတူရင်ရစာတင်ပြပြီးကြတဲ့ကတပင်ရွှေတိပြမတက်ကိုအတင်းနှင်လာခဲ့တဲ့အတွက်များမကြသောအချိန်မှာနောင်ရိုးကိုစိုက်ရောက်လာကြပါလေကျော်တင်တော်သားနဲ့ရှေ့ရန်စစ်ဦးစီးတွေဘရင်စီစင်မြင့်သုံးပန်းတွေဆက်တာတဲ့အခါတပင်ရွှေတိက2500ရှိပေမဲ့ဒီလိုစစ်ပွဲမျိုးကိုသူကိုယ်တိုင်ဝင်မပါရတဲ့အတွက်အားမရဖြစ်ကကျော်တင်တော်သားကိုဟန်သာရီသားတွေနဲ့တွေ့ရင်ငါ့ကိုစောင့်ဖို့အမိန့်ရှိရသားနဲ့ဘာကြောင့်မစောင့်မတတ်ရသလဲငါစားတော့ဘွက်ကိုပုတ်ချရသလားလို့ကြိတ်ပါလေဤမေတ္တာရှင်နဲ့အုပ်ချုပ်တဲ့ခစ်ဖြစ်တဲ့ပြင်ဒီလိုစည်ရဲကာလမှာမင်းမိတ်ကိုဖီဆန့်ခြင်းဟာခြွင်းချက်မရှိတည်တံ့ကြမှာဖြစ်ပါတယ်။ရှီဗီတရီရဲ့အချင်းနီယာဟန်သာရီသားတွေတက်လို့မသိမင်းမိတ်မနာခံလို့ကိုမျက်ခံရမဲ့ဂိမ်းစိုက်နေပါတယ်။အဲဒီချင်းကျော်တင်တော်ပြန်လဲလျှောက်တင်သည်ကအရှင်မိန်တော်ကိုမယုံသေးမနာခံခြင်းမဟုတ်ကြောင်းပါဗျာ။ကျွန်တော်မျိုးတို့တိုက်ခိုက်အောင်နိုင်တဲ့ပွဲဟာဖုံးတော်ကြီးလာတော့မင်းတရားနဲ့ထိုက်တန်တော့ပွဲမျိုးမဟုတ်ကြောင်းပါဟန်သာရီဘီယံကျွန်နေဖြစ်ကြတဲ့ဗညာတလာနဲ့မင်းရအောင်နိုင်တို့ဦးစီးတဲ့တက်ဖြစ်တဲ့အတွက်ဖះကျွန်တော်များဖြစ်တဲ့ကျွန်တော်မျိုးတို့နဲ့တာထိုက်တန်ပါသည်ဗျာဟန်သာရီဘီယံသူရှင်တကာရပိကိုယ်တိုင်ဦးဆောင်တဲ့တက်မကြီးဖြစ်ခဲ့ပါကအရှင်ဖုံးရေကိုမိကိုပြီးစောင့်တိုက်မှာဖြစ်ကြောင်းပါဗျာယခုစစ်ပွဲရလဲအရှင်ဖုံးတော်ကြောင့်အောင်မြင်တာဖြစ်တဲ့အတွက်နောက်ကဟန်သာရီသားတွေခုခံဝင်တော့မဟုတ်ကြောင်းပါဗျာတပင်ရွှေတိကစိတ်ဆိုးမှန်ဆိုးရှိပေမဲ့ကျော်ထင်တော်သားရဲ့ရှောက်တင်ချက်ကိုကြားတဲ့အခါအလွန်နှစ်ချိုက်သဘောကျတဲ့အတွက်လက်တော်မှာဝတ်ထားတဲ့ဗရမယလက်ကောက်တော်ကိုချွတ်ပြီးဟန်သာရီစစ်သည်ရဲ့နှစ်ဦးအုပ်စီးတဲ့တပ်တော်ကြီးကိုအောင်းနိုင်တဲ့အတွက်ဒီနေ့ကစပြီးဘရင်နာဟုသောဘွဲ့အမည်ကိုခံယူစေ။လှိုင်မြို့ကိုအပိုင်စားပြီးအမှုတော်ကိုဆက်လက်ထမ်းရွက်စေလို့မိန့်ပါတယ်။ဘရင်မိန်ကိုကြားတဲ့အခါနောက်ပါဘူပါအလုံးဝန်သာအားရဘရင်နာဘရင်နာလို့ဟစ်ကြွေးကလက်သီးလက်မောင်းတန်းပြီးအောင်းပွဲခံကြပါတယ်။မြမသမိုင်းမှာဘုံတကုတ်အမတန်ကြီးမားတဲ့စင်ပြူများရှင်ရှင်ရထွတ်ဘရင်အောင်ဘွဲ့ကိုရခြင်းဟာအမတန်အတိတ်နမိတ်ကောင်းတဲ့နာမည်ဖြစ်တယ်လို့ဒီဘွဲ့ဟာတပင်ရှိအထိလက်ထက်မတိုင်ခင်ကဘသူမှအသုံးမပြုဘူးခဲ့တဲ့ဘွဲ့အမည်ဖြစ်ပါတယ်။တမိုင်းဆောင်ရတာတွေကအပြောင်းအမြောက်ဆုံးစာရွက်တည်းဖြစ်တဲ့နောင်ရွက်တိုက်ဘွဲ့အကြောင်းကိုဗျူဟာဆက်ကိပြို့မှာအသေးစိတ်ရေးဖွဲ့ထားတာကိုဖော်ပြပေးလိုပါတယ်။ဒီနေရာမှာစာရှိမှာဆိုးတဲ့အတွက်သုံးပိုက်မြောက်ကိုဘရင်အောင်ကျော်တင်တော်သားကိုအောင်းမိပြီးဖတ်ပြခြင်းပါလေ။ချောင်းညာချောင်းအောင်ခြေတလျှောက်ဝင်တောင်မြောက်ပြည်သန်းပြည်တန်နန်းလျင်တုံပန်းသိမ့်ယူရသည်သူလဲပလူပရွက်အဆက်ဆက်တိလက်နက်တန်းစာကရိယာသည်များစွာပုံရင်သိမ့်ယူငင်၍တပင်ရွှေထိရွှေဖောင်ကြီးနှင့်ဝဲချီအောင်ရက်ခံသည့်တက်ကကြီးကျက်စီရင်ဆက်ရာတွင်၌ကြောထင်းတော်ယထာဘိုလ်ချုပ်ချာကိုအရာချီးမြင့်မြောက်ထိုက်တင့်ဟုဘရင်နောင်တော်ရွှေနှုတ်ဖော်၍ခေါ်ဝေါ်ငိန်လေးဘွဲ့တော်ပေးကနေဝေးနှံ့အောင်ဘရင်နာဟုညာပေါင်းကျွန့်ခွင်ကြော်စောထင်းသည်မြေပြင်အနှံ့ပကုံးသည်နောက်တော့ဘယ်မှာဟန်သာရီတက်တွေရှုံးသွားတဲ့အတွက်သူရှင်တကာရပြီလက်ကျန်တက်ဖွဲ့တွေနဲ့ပြေကိုအတင်းဆုပ်ပါလေပြေပြင်နာပရိယာတပင်ရွှေထင်းနဲ့စစ်ထိုးဖို့အချိန်ယူပြင်ဆင်ထားတဲ့အတွက်ဒီစစ်ပွဲမှာစစ်သည်ရဲမှစားနပ်ရိက္ခာတွေအဆင့်အင့်ဖြစ်နေပါတယ်။နောက်ပြီးစီးရဲမဟာမိတ်အင်းဝဘီယံတူအန်ဘွားရဲ့ရှန်တက်တွေပြည်မှာလာပေါင်းကြတဲ့အတွက်သုံးပြည်တော်မဟာမိတ်တွေနဲ့နောင်ရိုးကရှုံးကျွေးကိုအတိုးနဲ့ပြန်လက်စားချီဖို့စိုင်းပြင်းနေကြပါတယ်။နန်တော်မတော်တွေစုဖွဲ့ပြီးတဲ့နောက်ဟန်သာရီဘီယံသူရှင်တကာရပ်ပြီးအင်းဝစာတူအန်ဘွားနဲ့ပြည်ပြင်းနာပတိတို့ဟာတပင်ရှိတိရဲ့တောင်ကိုတက်ကိုဖြုတ်ဖြက်ဖို့အစီအမံရေးဆွဲကြပါတယ်။ရလာနေတဲ့မင်းသုံးဘွားဆွေးနေတဲ့ဒီအစည်းအဝေးမှာအဖြေနှစ်ခုထွက်နေပါတယ်။နာယောဂနဲ့အထက်ကိုစံတက်လာမဲ့တောင်ငူတက်ကိုရှေကစီးတိုက်ဖို့ပြေပြင်းနရပတိဆန္ဒရှိပါတယ်။ပြည့်ရစီရလှူရှားမှုနေနဲ့သူရောက်ဖဘက်ကလိုအပ်တဲ့လူသူလက်နက်ရိက္ခာတွေကိုနောက်ွယ်ကထောက်ပံ့ခဲ့ပေမဲ့ကစားပွဲမှာသူရှင်တော်ရပ်ပြီးရှုံးသွားတဲ့အခါဒီအထက်ကသူကောင်းမော်တက်တဲ့ကြီးရောက်လာပါတယ်။ဒါကြောင့်ပြေပြင်းနေနဲ့အခုလိုအင်အားအသာစီးရနေချိန်မှာသုံးပြည်တော်ပေါင်းပြီးတပင်ရွှေတီးရဲ့စစ်ဦးကိုချိုးကတခါတဲ့တောင်ငူကိုတင်းတင်းနဲ့လို့ယူဆပါတယ်။သူရှင်တော်ရပ်ပြီးရဲ့ဟန်သာရီနေနဲ့ပင်မတက်တွေပြစီးသွားတယ်ဆိုပေမဲ့ဒေါင်ယောကဆုတ်ခွာလာတဲ့တက်တွေပြင်
သူနဲ့တူပါလာတဲ့တမတွေပြန်လဲစုဖွဲ့ကြတဲ့အတွက်အရေးအတွက်အားဖြင့်အရန်ကြီးနေပါသွားတယ်လို့ဆိုလို့မရပါဘူး။နောက်ပြီးဒီအစည်းအဝေးမှာတောင်ငူကိုနိုင်တိုက်ပြီးတဲ့အခါဟန်သာဝရီကိုသူပြန်ရမယ်ဆိုတဲ့ဂရီကိုအတွက်သူရှင်တကာရောက်ပြီးစစ်တိုက်ထွက်မဲ့ဘက်ကိုပြောင်ပြောင်ကြီးရက်တည်ပါတယ်။ဆိုတော့အင်းဝါဇာတူဟန်ဘွားဘလို့အမြင်ရှိနေပါသလဲ။အင်းဝါတောင်ငူဟန်သာဝရီစစ်ပွဲမှာဝင်ပါတယ်ဆိုပေမဲ့သဘင်ရွှေတီးနဲ့ဘာရန်ညိုးရန်စမှာမရှိထားပါဘူး။နောက်ပြီးတူဟန်ဘွားကိုယ်တိုင်တပ်တွေဥဆောင်လာတာဟာအပြောကြီးတဲ့တပင်ရွှေထီးရဲ့လက်စွမ်းကိုမျက်မြင်ကိုတွေ့အကဲဆန်းကျင်နေပါတယ်။ဒီစစ်ပေါ်မှာပြင်းတဲ့ဟန်သာရီတပ်တွေဟာတပင်ရွှေထီးကိုမိဖို့ငစားတာဖြစ်ပြီးနောက်ပိုင်းမလွဲမသွေထိတ်တိုက်ရင်ဆိုင်ရမှာကတောင်ငူသားတပင်ရွှေထီးနဲ့အင်းဝါကရှမ်းတက်တွေဖြစ်ပါတယ်။ဒါကြောင့်တောင်ဘွားကသူစစ်ချီလာတဲ့ရှမ်းတက်တွေအင်အားအပြည့်အဝသုံးဆွဲရမယ်မြေပြင်စစ်ထိုးတာမျိုးကိုမရွေးပဲခြေနေကိုစောင့်ကြည့်ပြီးပြင်မာတက်ရင်ကအပြည့်စုံနဲ့ခံတိုက်သင့်တယ်လို့ဆိုပါတယ်။တောင်တော်ရဲ့ပြည်မျိုးတိုင်းကိုလှုပ်ကြံပြီးချိနဲ့သွားကမှာအင်အားတစ်လုံးတစ်ရင်းနဲ့တောင်ငူကိုသိမ့်သင့်တယ်လို့အကြံပြုကနောက်ကမှာတော့တခါတည်းတောင်ငူပြည်နဲ့ဟန်သာရီတို့ပေါ်သူ့ရဲ့ဩဇာလွှမ်းမိုးမှုကိုကြံစည်ရင်းရှိနေပါတယ်စစ်ပွဲတခြားတစ်ဖက်မှာနောင်ရုပ်ကအောင်ပွဲခံလာတဲ့တောင်ငူတပ်တွေပြည်ကိုစစ်ထိုးဖို့ခြိတက်လာကြပြီးအင်းပြောကျွန်းမှာတပ်စခန်းချရပ်နားနေပါတယ်ဗီယက်နမ်နောင်ရုပ်တပ်ပွဲမှာရှီပိတပ်တွေရဲ့အင်အားကိုအပြည့်အဝသုံးဆွဲလိုက်ရတဲ့အတွက်အခုလိုအင်အားအလုံးရင်းနဲ့ရေတစုံမိုးတစုံတိုက်ရမယ်စစ်ပွဲမှာတောင်ငူရှီပိတပ်စုဖွဲ့ပုံမလာမပဖြစ်နေပါတယ်တောင်ငူရမတ်တွေစစ်နိုင်ပြီးရဲသွေးကြွနေကြပါမယ်တွင်ရွှေကြီးတွတ်တဲ့အချင်းနေမှန်ကိုကောက်ကောက်ကြီးသဘောပေါက်ပါတယ်။နောက်ပြီးရန်သူရဲ့စီးရဲလှောက်မှုချင်းတွေကိုအားမရတဲ့အတွက်ဘရင်နောင်နဲ့ထိတ်တန့်စစ်ဦးစီးတွေဘရင်လေတော်စီစင့်ခေါ်ကအခုအင်းပြောကျွန်းမှာတက်စခန်းချရန်နာတာ၃ရက်ရှိပြီ။၃မီတာတက်တဲ့စစ်ချီတက်လာတဲ့အရေးရောက်မတွေ့ပါတကားလို့အမေတော်ရှိပါတယ်။မလာဝဘုံတော်ကြောင့်ရန်သူတွေချီတက်လာတဲ့အချင်းအရာမရှိကြောင်းပါဗျာ။အင်းအားအစမတန်းများပြားတဲ့ဒီစုဖွဲ့မှုဟာတိုက်စစ်ကိုမတော်ပဲခန့်စစ်ကိုတုံးမဲ့သဘောရှိကြောင်းပါနောက်ပြီး၃ရောက်ပေါင်းကြံစည်တဲ့အရေးကိစ္စမျိုးဟာအလွယ်တကူညီညီညွတ်ညွတ်အောင်မြင်လေးမရှိကြောင်းပါဗျာ။နီတိကျမ်းများမှာစတုတ်ကဏ္ဍမန္တာနားလေခုနှင့်တိုင်ပင်ခြင်းစက္ကန္ဍမန္တာနား၆ခုနှင့်တိုင်ပင်ခြင်းလို့တိုင်ပင်ခြင်းနှစ်မျိုးရှိကြောင်းပါ။စက္ကန္ဍဘိဇတိမန္တာစက္ကန္ဍနား၆ခုတို့ဖြင့်တိုင်ပင်သောမန္တာလှည့်ဝတ်ခြင်းအကြံစီသည်ဘိဇတိမလွဲမသွေပျက်စီးခြင်း၏။အခုပြမမင်းသုံးပါးနား၆ခုတို့နဲ့တိုင်ပင်နေတဲ့အတွက်ကြံစီရင်ပြက်ပြားမည်ဖြစ်ကြောင်းပါ။ဒါပြင်ပြေကိုအရောက်ချစ်တက်ပြီးတိမ့်တင်သလားဒီမှာပဲစခန်းချဆက်ဆောင်နေတင်သလားအရှင်ဘုန်းတော်ရမန်ရကိုရှောက်တင်ပါမိဖုရားပြေမှာစုဝတ်နေတဲ့ရန်သူဟာအင်အားအဆမတန်များပြပြီးမြို့ရိုးမှာခန့်စစ်နဲ့အသင့်ဆောင်နေပြီဖြစ်ကြောင်းပါနောက်ပြီးသူရှင်တကာရပ်ပြီးရဲ့အမိန့်နဲ့မௌဒမမျိုးစားဟန်သာရီနန်းတော်ကိုတိုက်ခိုက်နေတဲ့အတွက်ကျွန်တော်မျိုးတို့နှစ်ဖက်ညက်နေပြီဖြစ်ကြောင်းပါပြေတီတောင်ကိုတက်တွေချစ်တက်လာခဲ့ပြီးမတိုက်ဘဲပြန်ဆုတ်ခဲ့တော့နောက်ကသုံးမိတော်တက်တွေအတင်းလိုက်တိုက်ပါကအခက်ကြုံပြီဖြစ်ပါတယ်ဒါကြောင့်တဘောတလန်အကဲဆမ်းပြီးရန်သူကိုအရင်ဖြုတ်ဖြတ်ပြီးမှသာဟန်သာရီကိုတက်ဆုပ်တင်ပါသည်ဖျားလို့လျှောက်ကလျှက်ဝက်စီရေးဗျူဟာတစ်ခုကိုတင်ပြပါရယ်။ဘရင်လေတော်ကစုဝေးပွဲပြီးဘရင်တော်နဲ့စစ်ဦးစီတွေတောင်ငူတော်ဝင်ရတက်ကိုနှစ်ဖွဲ့ခွဲလိုက်ပါရယ်။ပထမဖွဲ့မှာဘရင်တိုက်လီရွှေလော်ကနှစ်စီးပါဝင်ပြီးဒုတိယဖွဲ့မှာတော့တိုက်ပွဲဝင်စစ်လေတွေကြီးစုဖွဲ့ထားကဟန်သာရီစစ်တရေတမိန်ဘရူဦးစီးမှဖြစ်ပါရယ်။ထူးခြားတဲ့အနေနဲ့နှစ်ဖွဲ့ခွဲထားတဲ့တောင်ဝင်ရတက်မှာရေတပ်သားတွေဖြစ်တစ္ဆာကံပူပေါင်းထားတဲ့ဟန်သာရီသားတွေကိုစစ်လေတွေကိုပက်ကင်ထိန်ချုပ်စီမှာဖြစ်ပါတယ်။အစီမံအလုပ်ပြင်ဆင်ပြီးတဲ့နောက်ဘရင်တိုက်လီမှာဒဗင်ရွှေတီကိုယ်တိုင်ဥဆောင်ပြီးတောင်ငူရစ်တဲ့ညာရင်းချင်းပြေကိုစံတက်သွားကြပါလေ။လာသားတဲ့ညာဖြစ်တဲ့အပြင်တောင်ငူတက်တွေစစ်စီစီမောင်းတွေတီးလာတာကြောင့်ပြေကင်းနောက်တက်တွေရဲ့မြင်ကွင်းမှာဒဗင်ရွှေတီဟာထင်းထင်းကြီးဖြစ်နေပါတယ်။ဘရင်စီချက်ချင်းသတင်းပို့ပြီးရေချောင်းကတက်လာတဲ့တောင်ငူရစ်တက်ကိုတိုက်ဖို့ပြေရစ်တဲ့အသက်နေထားတဲ့တက်လာလိုက်ပါတယ်။ပြေပြေနာပရိယာစီရဲ့အချင်းအတန်းကြပြင်ဆင်ပြီးစစ်မြေပြင်မှာမတိုက်ဖူးတဲ့အတွက်ဒီဘက်ကရဲမတွေစစ်သွေးစစ်မှန်ကြွစီဖို့ပထမဆုံးထိုးစစ်ကိုတိုက်စစ်အပြည့်နဲ့စစ်ကုံဖွင့်တော့မှာဖြစ်ပါတယ်။သုံးမီတော်တက်တွေရေတက်မှာအချိုးကျတာဝန်ချပြီးတဲ့နောက်ပြေဘလူ၆ကောင်ကတဲ့ရေတက်မှာကြီးကိုတပင်ရွှေတိကိုတိုက်ဖို့ဆင်လွတ်လိုက်ပါတယ်။ပြေစစ်တရဲ၆ဦးနောင်ရတဘက်မှာဘရင်နောင်ကိုအသားပေးတိုက်ခဲ့တဲ့အတွက်ဟန်သာရီတက်တွေရှုံးတယ်လို့မှတ်ပြီးဒီတစ်ခါမှာတပင်ရွှေတိကိုအမိဖမ်းပြီးတကွက်ထက်နဲ့အပြီးသိမ်းအောင်ပွဲခံဖို့ရည်ရွယ်ပါတယ်။တိုင်လီတွေမှာပါတဲ့ဟန်သာရီစစ်ကဲတွေကပြည်တံမှုတွေကိုဘရင်အောင်ပြောင်းနေတယ်မပေါ်ချနဲ့လို့သတိပေးကြပါမယ်။ဘရင်သားတဲ့ချူတာရှိအောင်မလားလို့ရေသွန်းကတပင်ရွှေတီရဲ့တိုင်လီကိုအမိဖမ်းဖို့သာပြင်ဆင်ကြပါတယ်။အခြားတစ်ဖက်မှာတပင်ရွှေတီရန်သူရေတက်ကိုကိုယ်တိုင်ဥဆောင်ပြီးဝင်တိုက်တဲ့အတွက်အရေးကိစ္စမသိရင်ပြေမာတဲ့နှက်ပြီးရောက်သွားနိုင်မှာလေ။ပြည်တက်တွေတပင်ရွှေတီနဲ့ထိတ်တိုက်တွေ့ကြတဲ့အခါတောင်ငူတက်တွေကအမြောက်စိန်ပြောင်းအဝေးပြစ်တွေနဲ့ဥအောင်စပစ်ပါတယ်။ပြည်တက်ကအမြောက်တွေတောင်ငူသားတွေကိုပြန်ပစ်ပြမယ်အကွာဝေးရမှတ်မိဘူးဖြစ်နေပါလေအကြောင်းကတော့တပင်ရွှေထီးရဲ့ရေတက်မှာဟန်သာရီကိုတိမ့်တုံးကရခဲ့တဲ့နောက်ဆုံးပေါ်လက်နက်ကြီးတွေကိုဒီစစ်ပွဲမှာထည့်သုံးတဲ့အတွက်ပြည်တက်ရဲ့ခင်ဟောင်းအမြောက်တွေတဲ့
双眼萨姆丹大龙的吧嘞，都买别不露巧光啊了，都别滚那腰部，带进买进哪看稳啊？带这个月工路真来家吧嘞，就那别带的没干力气，这边水低也带了个十磅低的砖，但我带的别的也个也比哪个点变瘦吧嘞。路那这边水低也带的瘦多了个面那个，别是第二个，大拉没有表的这边水低，别他妈心里那边路浪个，哪个点来家吧嘞？今天我吃表路那个，也是讲的苦的，力量讲的苦的嘛，一旦那苦，物质也的苦的苦，结论你家了去吧嘞。一讲到我觉得你呀哈，毕业奶奶没得嘛家来着，力量讲也你他个刚刚对他嘞，毕业这个大事家来路，说呀嘛去吧嘞。查到我们这边学弟也耽误一点哈，一往周末也就人家办啥嘞，还哪里哪里白干嘛嘞？每个那个起码进来了都得批得着，毕业讲过刚刚没对面没。ले जाऊ रो कांगो जी ना ले जा बारे पीड़ा सावे मा मिलू मिजे शिव में नौगा दिन लाई ले मा मिले पिला रे का से बिवारे दारा डिडांगू ले को मिबो गो दा पीड़ा मुरे काऊने शिव बारे दिलों ने पीड़ा रे दिन लाई लागे रा इंबियो जंगो यामाम दी यावला जा बारे शिया पीने रे बिन्शुटी ये डांगू ये डे ये डे ये ले मा न्यापु न्यापा पैमी दावा रे डांगु डांगु ये डे आदमी शुरू दिए टाइम में बेचने दू सिपों से मानो डीबी ये डे को दें वन डाइजा वाले ये से तेरे चाऊ ले ये डे को बिया निया चाबू दारा मैं मैं मियाँ ने बिपु दा मैं बेने मारे ऐलो ने बी मारे ला ये डे को डॉम ए जाना में अमाउमा बोमिय毕业这个青年没拉着的，你把我空枪毙，跟我这比较吧嘞。现在嘛，在路过了比跟我要这个，都是青龙铺进来的，别人那西北这队，到这个娘子被拖带的队，别的队别把被逼，啊，加送龙面比较多吧嘞。这龙呢，就表扬当我毕业将失败嘛，当我不干那样比，带来新那呀，都比让人们爱上那种，别是不如超越过吧，都蛮皮的，别学习了，潘子也没给吧嘞。他妈妈别闹呀！闹又带破呀！狗咬的喽！哪怕市里的汤汽皮带开家嘞，皮也将带破呀嘞！他奶奶没叫店看奶奶，起码偷嘞多叫三批吧嘞！所以第四波比八里十批的苏拉哥累了几样呀！皮也将带破嘛，东边让美女把个市里的棉被收上多来着，一袋也七年多吧嘞！他们一晚上都很忙个，当我给三年的包子也没让东边个来着，别骂死人家提个钱没吃饱。别别那阿不里多噶咯，都请多家的烧烤的，一大只，别死多阿个，没进来没钱来，俺的姐姐心里话嘞。都没让帮师傅，没人家姐姐查个嘞，都是那阿比你呢。皮拉他们阿妈就不鸟了，送小木杆的啥的呢？那时候伢拉的白路用水个，个个个别点送西巴嘞。小老板们，我这边有啥喊到你难那个拉带你来着？这边兄弟过来难老师，带队一定送你吧嘞。当我被骂这么久的，也叫你喊到我这个变气了卡。别的那么细别没，来讲工作队别干你喊到的个，但是不怕，开开面子啊，细的吧嘞。当然，杨主任脑瓜来咱们一个酒店边身边，别人拿来听到的都他妈哑子啊！工作队个五十米脑浆，但是拉家吧嘞。特别是那的时候，他妈妈年不阿子啊，叫伢的个细的吧嘞。大家都对身上也别叫我们批吧嘞，也叫他不要逼嘛，这边呢都按网络打来加个，都要得先个老看那米。应该不然，哎呀，我这里水表给吧嘞。那那爷爷妈妈这边水体啊，碰水我急忙那件批的着，落的爷们哎呀，没有水给捂了，是吧嘞？都是那要被流到人那手上那件，身上嘛，身上都是堆的，落的人家来着，但是可能是爷们呀的汤内身盘出吧嘞。身上嘛堆的身啊，将那个男的背上那着，别个人身上边顶来拍嘛嘞。都怕那生啊，没得别的那着，都是那边老板不把人家关闭，都要他批早吧的。俺们那老宋招生工没米的着，被妈咪一样的苦嘛，一生倒吧嘞。一样嘛，一生倒那生，都是那边那的米的对比，互联网批的了，是吧嘞？提前我来的班里头，我忘记爷嘞，这边学的我都着急，得了呀，着嘛，古路不别他吧嘞。都是那要被审判出来呀个，明明你也要得看，但也比呀事业肯定那个谁他们是呗？哎，你那个美国的乱乱哒哒，给洋个人骗你话嘞？
ဘရင်ကိုခါစားတဲ့မိဖုရားမောင်မမိသန်တွေပြောတော့စัจကြပဲမယ်ဘလို့မှမပြေပြောက်ပဲနောက်ဆုံးအဲ့ဒီညမှာငန်းဖန်းသလိုအဖျားကြီးတက်ပြီးနဲ့ရဆန်သွားပါတယ်ဒီညမှာတဆက်တဲ့မြမသမိုင်းမှာနတ်သမီးကြောင့်နဲ့ရဆန်ရတဲ့မင်းနှပါရှိတယ်လို့သိရပါတယ်ပထမတစ်ပါးကအင်းဝရှင်ပြူရှင်ဖြစ်ပြီးဒုတိယတစ်ပါးကတော့သူရှင်တကာရပ်ပြီးဖြစ်ပါတယ်သူရှင်ကွယ်လွန်ခြင်းဟာ1539ခုနှစ်တက်တော်29နှစ်ဖြစ်ပါတယ်အန္တာရီပြင်နဲ့ရဆန်သွားတဲ့အခါပြည်ပြင်နရပတိနဲ့အင်းဝါစာတူဟံဘွားတို့အင်ကပူရအကိုချီတက်လာကြပြီးမင်းကမင်းသားနဲ့တကြိုကြပါတယ်။သူရှင်တော်ရပီရဲ့ဆင်မြင့်ဘိုးဘာတွေကိုမင်းနပောက်ခွဲဝေတိတ်ယူကြပြီးမိမိတို့နေရက်ကိုအတီးတီးပြန်သွားကြပါတယ်။တမိုင်းမှာအင်းဝါစာတူဟံဘွားဟာသူရှင်တော်ရပီရဲ့သားတော်နှစ်ပါးသမီးတော်တစ်ပါးကိုမွေးစားဖို့တပါးနဲ့ခေါ်ဆောင်သွားတယ်လို့ဖော်ပြထားပါတယ်။ဒီလိုဆမ်းရတဲ့အရေးကိစ္စတွေဖြစ်ပြီးထူးခြားမှုတွေဟာရက်တမသွားခဲ့ပါဘူး။အကြောင်းကတော့သူရှင်တော်ရပီနေရက်ဆန်ပြီးမကြတော့အချိန်မှာပြည်ပြင်းနရပတိနဲ့ရဆံပါတယ်။တေဆုံးရတဲ့အကြောင်းရင်းကတော့ဝမ်ယောဂအပြင်းထန်ဖြစ်ပြီးကံတော်ကုံတော်မူတယ်လို့ဆိုပါတယ်။အခုလိုတောင်ကြီးရဲ့ခစ်ပြိုင်မင်းနပါရှေ့စဉ်နောက်ဆုံးကွယ်လွန်တာဟာဒွေရွှေတိရဖုံးရှိန်မိပြီးနွမ်းရီကနတ်ပြည်ဆန်တယ်လို့ဖော်ပြကြပါမယ်။မလို့သူတွေကတော့ရိုးစင်းတဲ့အကြောင်းရမဟုတ်ဘူးလို့မှတ်ယူကြမှာဖြစ်ပါတယ်။ပြည်ပြင်းနရပတိနဲ့ရဆံပြီးတဲ့နောက်သူ့ရဲ့ညီတော်ရှင်သက်ရက်ကထီနန်းကိုလွှဲပြောင်းယူပါတယ်။ဘွယ်မီမင်းကောင်းလို့ခံယူကသူမကြီးဖြစ်တဲ့သူရှင်ကရပည့်ရဲ့မိဖုရားတိတိဖုံးတို့ကိုမိဖုရားကြီးဖြစ်တင်မြောက်ပါတယ်ဒီမိဖုရားရဲ့အမိကိုရင်းနှီးနေတဲ့သူတွေအတွက်တဖန်ပြန်ပြီးနှွေပေးလိုပါတယ်တက္ကရာ188ခုအင်းဝါကိုရှမ်းနေလာတိုက်တဲ့ချိန်အင်းဝါရှင်နှန်းကျော်ရှင်နဲ့နန်းတော်ကထွက်ခွာချိန်မှာကြံရစ်ခဲ့တဲ့ဘင်းရဲ့သမီးတော်ဖြစ်ပြီးပြည်ပြင်ကခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်အင်းဝါဘင်းမင်းကောင်းနဲ့လက်ဆက်ချိန်မှာမိဖုရားတိတိဖုံးတို့ဟာအသက်20သာရှိသေးတယ်လို့ဆိုပါတယ်ဆိုတော့တောင်ကူဘက်ကိုသွားလိုက်ကြအောင်ဗျာဒမင်ရှိတိပြေကပြန်ဆုတ်ခွာလာတဲ့အခါမௌတမမျိုးစားစုဖွဲ့ထားတဲ့တပ်တွေကိုပြန်နှုတ်ပြီးမௌတမကိုပြန်ဆုတ်ခါမျိုးရိုးကိုခိုင်မာတီးပြီးစစ်ပြမာတယ်မင်းတရားရှိတိဟန်သာတွေကိုရောက်တဲ့အခါနမ်းမျိုးဟောင်းကိုအစ်စ်တီးပြီးမျိုးအစ်စ်ပြန်လဲတိဆောက်ပါလေစစ်တိုက်ထွက်နေချိန်မှာမျိုးတော်ကိုကာကွယ်ထားတဲ့ပြင်းတော်ရဲ့ဖခင်အထင်းတော်ကြီးမင်းရဲ့သိန်းကသူကိုဘွဲ့အစ်စ်မင်းရဲ့တီးရသူဘွဲ့ချင်းမြင်ကတောင်ကူမျိုးကိုအပိုင်စားပေးပါလေဒမင်ရှိတိကဖခင်ဖြစ်တဲ့အထင်းတော်ကြီးကိုချီးမြှောက်တယ်လို့ဒီကလာတွေမှာဆော့ဆော့တမန်ဆောင်ရွက်ခဲ့တဲ့ဘင်းတော်ကိုအန္တရာယ်တိုင်းရေးပြည်ယာမှာသူကဲ့သို့စီမံအုပ်ချုပ်ခွင့်ပေးတော်မူပါတယ်စစ်ပွဲကြီးပြီးတပင်ရွှေတိတိုင်းပြည်အခြေအနေကိုတည်ငြိမ်အေးချမ်းအောင်ဆောင်ရွက်ပေးတဲ့နောက်ဘဝဉ္ဇနိုင်ငံလေးနဲ့မဖြစ်မနေစစ်ထိုးရမှာကိုကောင်းကောင်းကြီးသဘောပေါက်ထားပါတယ်ဒါကြောင့်အန္တရာယ်ဘရင်အိမ်တော်ကိုဘရင်တော်ကိုစင့်ခေါ်ကတိုင်းပြည်ရဲ့ရှေ့ရေးစီမံတွေကိုဆွေးနွေးကြပါတယ်ဘင်ရွှေတိရဲ့လူကအခုလိုတောက်လျှောက်စစ်ပွဲတွေကြီးဖြစ်နေတဲ့အတွက်နှစ်ဖက်တိုင်းလူပြည်သားတွေကြီးလန့်စာစားပြီးကြက်တဲကြတယ်ဒါကြောင့်စစ်မတိုက်ပဲတန်တမန်ခင်းချင်းအမှုနီးနဲ့အောင်တော်မူမယ်လို့မိန့်ပါတယ်။ထိုအခါပြင်းတော်ကအရှင်အကျံတော်ရှိတဲ့အတိုင်းအထမြောက်မယ်ဆိုရင်အတိုင်းထက်လွန်ကောင်းမွန်လာပါသည်ဗျာ။စည်ရရကိုမျိုးကိုအာနာနဲ့နေတဲ့တိုင်းပြည်တွေရဲ့သဘောမှာအလွယ်တကူသူ့လောက်ကအနေနဲ့နှစ်သက်ကြမည်မဟုတ်ကြောင်းမှာဒါပေမဲ့အကျံမှုအမှုနဲ့အောင်နိုင်ရည်လို့ဆိုတဲ့အတိုင်းလူညာနဲ့တန်တမန်အရင်နဲ့စမ်းတော်မူလူကစမ်းနိုင်ကြောင်းမှာဖျားလို့ပြန်လျှောက်တင်ပါတယ်။ဒွင်ရွှေတိကပြင်းတော်ရဲ့လျှောက်တင်ချက်ကိုလက်ခံတော်မူပြီးတဲ့နောက်ပြည်ပြင်းနဲ့မௌဒမမျိုးစားစီစာကျွန်လွန်ရေးကတဏမန်နေလွတ်လိုက်ပါတယ်စာကြောမှာရေးထားတဲ့အချုပ်ကတော့ဒဗင်ရှိတိရဲ့ဖုံးတော်ကိုခံယူပြီးလောက်ခနိုင်ငံဖြစ်အညခံမဲ့ဆိုရင်အခုရှိရင်ပိုင်စားတဲ့တိုင်းနိုင်ငံတိုင်းဆက်လက်ချင်းမြောက်တော်မူမယ့်အကြောင်းဖြစ်ပါတယ်ဒဗင်ရှိတိရဲ့မိန်တော်ရဟန္တာရီတန်မတ်တွေပြည်နဲ့မௌဒမစီထွက်ခွာလာကြပါတယ်တန်မတ်တွေမိမိနဲ့သက်ဆိုင်တဲ့နေရာကိုရောက်ပြီးဘရင်စာကြောလာဆက်သတဲ့အခါနှစ်နိုင်ငံလုံးကမချင်မငံဆက်ဆံကြတဲ့အတွက်ဟန္တာရီနန်းတော်ကိုပြန်လာပြီးဒဗင်ရှိတိစီအကြောင်းစုံရှောက်တင်ကြပါတယ်တမန်တော်ရဲ့စကားကိုကြားတဲ့အခါတပင်ရွှေထီးကပြည်သူပေါင်းချမ်းသာကြောင်ဖြစ်တဲ့ငြိမ်းချမ်းခြင်းကိုမလိုက်နိုင်နိုင်ကြဘူးစစ်ဆိုင်ပြီးပြန်လို့ကြရတယ်ဗောဒင်းတို့လိုချင်တဲ့စစ်ပွဲငါပေးမယ်လို့မိန့်ကဘရင်တော်ကိုတိုက်မိန့်ပေးလိုက်ပါတယ်တပင်ရွှေထီးပေးလိုက်တဲ့လေအေးကိုအေးချမ်းဖို့အတွက်မယူပဲစစ်မိအတွက်လောင်စားလို့သဘောထားကြတဲ့အတွက်ဗြိတိန်နိုင်ငံကြီးကြားထဲမှာကြီးမားတဲ့စစ်ပွဲကြီးတွေစတင်လာခဲ့ပါပြီတပင်ရွှေထီးရဲ့မိန့်ရဘရင်တော်လောက်ကန်တိုင်းနိုင်ငံတွေကစစ်တီရဲမတ်တွေစင့်ခေါ်တယ်လို့တိုင်းပြည်ကိုရေးပေါ်ချင်းနေဖြင့်မောင်တီကျင်ညာကမျိုးစားနယ်စားတွေကိုခန့်စစ်အပြည့်နဲ့ပြင်ဆင်စေပါတယ်။ကြာရှည်တိုက်မဲ့စစ်ပွဲတွေပြည်ချင်းစားနပ်ရိက္ခာဖူလုံဖို့လိုအပ်တဲ့စင်ဟာအစင်မပြတ်ထောက်ပံ့နိုင်မှုစီစဉ်ပြီးတဲ့နောက်တပင်ရွှေတိဟန်သာရီပြင်တက်တော်တိုက်ပွဲဝင်မှုအသင့်နေထားရောက်ပါပြီ။နိုင်ငံလုံးကိုစစ်ထုံးမှုပြင်ဆင်ပြီးတဲ့နောက်ပြင်တော်တပင်ရွှေတိရဲ့အိမ်တော်ကိုအခစားဝင်ပါတယ်။ပြည်ပြင်းမင်းကောင်အခုလိုစစ်ပွဲကိုရွေးချယ်တာဟာသူ့အမိတ်အာဏာကိုတိုင်းနိုင်ငံပေါ်ထင်ရှားစေလိုတဲ့အတွက်အာခံချင်းဖြစ်ပြီးရမန်ရရရေချောင်းတပ်ဖွဲ့ကဆုံးရှုံးမှုကိုမကာမီသေးပါဘူးဒို့ဘယ်မှာမௌဒမမျိုးစားကတော့တပင်ရွှေတိနဲ့တိုက်ဖို့ကနအူးပိုင်းနေကြတဲ့ကပြင်ဆင်နေတဲ့သူဖြစ်တဲ့အတွက်လူသူလည်းနဲ့အင်အားတောင့်တင်းသလို
तू यहाँ पर मॉलम्या म्यूज़ा है से ये गुनी अंगना चीज़ आ रही है कहीं मिज़ा लेना ठाकुर को यहाँ उठा रहे थे तो वैसे ठीक है आज जुड़े प्यार बच्चे पारे तो वैसे ठीक है बिना सुने टाइम में बीर ना सुधीर आ रहे टप्पो यहाँ पी ने मोड़मा को टाइटो मार चुका है तो वैसे ठीक है मोड़मा को रखा रहता ही मुझे रहे थे यहाँ यहाँ पे रहता माजी सन्ना कुने ठोसे से मार चुका है सेजोंगा चीटा में मियन टमाजी दोंगु को सटू यंगे दू इन टू यं जिया टमानुगा उसांबी अनागा लाइ में चीलें टमाजी खुना कुगो नना चौदू बयान नना दू पन्याबुरु नना योरा तीरी जिया चौथे नना दिंजा तशे चौथे नो टमु खुना उगा गांवसांग मार चुपारे मियन टा चीलें टा रे नाउ मार में शुद्धिया बियन टमाजी बावंगा जिरगा नाउ चं टकुरो बियन नाउ उसांबी चीटा मार चुपारे सिंहाया जी में सोयें डी टमाजी सना कुमा टाइसन दोंगिया सिमियन नराउं दिया ने सिद्धिया बाऊं तदें दोंगदाऊं पावं बारे सिवापिन ने जेमा हादारी नानो को कागबु टेनोजी दूर मायाजा सिंहा लोंलाऊं ने म्यूज़ांग चंगे माप्चे बारे सुरा हादारी बिंदे डोजी मोड़मासी कोंजांगा चिदल लाजा बाबी सिवाजी साथे बाबी।